มีเดมีมีมีกูบ่เมียนพูกินกระเดกาดีนามีกะเลโกบะลောက်บะลောက်เมียตายาบาเลยปะทะมะรอดีนามีกะเลซั่นซั่นหมู่ขอกางๆเนี่ยขอมีตีนอกดอယောက်จ้าတယောက်ကိုပေါ့ပေါ့ကလေးတည်စီနိုင်သူမို့နောက်တော့ဘသူကိုမှမရခဲ့လျင်သူ့အမည်သူပြန်ခဲ့သည့်ကြားနာလိုရဆက်သူမို့ယခုမှမူကျွန်တော်သည်ပကြအပ်ကွင်းနေသောအသည်နှလုံးနှင့်မှုံရီဝေးကွာခဲ့သည့်မိဤအတိတ်ကအရေးတွေကိုလိုက်လံဖမ်းယူကာမိမိမိဟုမောဟိုက်ดันใช่มีว่าดีลีญาก็ลีโกไอ้แม่แม่เตลีค้าติตรีก็โอ้อาชีจี้เบ้เดลีเยกุ้ยกอกๆเนี่ยมาซ้องไหนมูณีลาญาลาไม่ติวหมองดอกค่ําหมองๆมาลีเนี่ยมีลีค้าติติปี้ติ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 ปี้ติติซึ้งจะบายอเดไอ้แม่แท้มาลีก็จ้องโลดะลีตะซันซันเนี่ยတွန်းဆုပ်တွန်းဆုပ်လုံနေတာမို့မိကလာပါလေးရဲ့လာပါလို့ခေါ်ပြီးအတင်းဆွဲရတဲ့လေးကမိလက်မောင်းကိုမှေးကန်ပြီးလိုက်လာလို့မိကလမ်းပြလိုလိုဖြစ်နေတာပေါ့အောက်ဆုံး၃လေးတစ်တည်းကြံလို့မိတို့နှစ်ယောက်ငုံအကြည့်လိုက်မောင်ကြီးမှတကယ်အမောင်ကြီးပဲနက်လိုက်တာကလည်းလွန်ရောအဲ့ဒီတည်းကြာသွားရင်ဘဲမှမရောက်နိုင်တော့ပဲပတ်ချလဲနေရမယ်တဲ့အိမ်မက်ဆိုတာဒီလိုပဲနော်အိမ်မက်ထဲမှာပြောပြမဲ့လူမရှိပေမဲ့အလိုလိုသိနေတာပဲနောက်တော့ဘာဖြစ်လို့ရင်မသိပါဘူးမိတို့နှစ်ယောက်မောင်ကြီးကိုမေ့ပြီးလေကားရင်ဘက်တောက်မှကတ်လို့တယောက်နဲ့တယောက်မိထိုင်နေကြတယ်တဲ့ဆိုဆိုဆွဆွနဲ့မိုးဖွားလေးတွေကတဖြောက်ဖြောက်ကြလို့ပေါ့မိတို့နှစ်ယောက်မျက်နှာမှာမိုးရီလာမျက်ရီလာတခုခုပဲช่วยหลุดได้ลีเยโอ้ญาติเบ้ဖြစ်ရမှာပေါ့เนาะမိတို့နှစ်ယောက်ကငြိမ်ထိုင်ပြီးစကားမပြောပါမပြောနေလိုက်ကြတာတ냐လုံးပဲထင်ပါရဲ့မိလန့်နိုးတော့အဲ့ဒီထိုင်တော့တဝက်တစ်ပြက်ပဲရှိသေးတယ်ကဲဒါဟာအိမ်မက်တဲ့မိကတော့နမိတ်ပဲထင်တာပဲမောင်အိမ်မက်ကမဆုံးသေးခင်နိုးလာလို့ပေါ့ဆုံးအောင်သာမက်မက်ဟာဆိုရင်မောင်ကြီးတဲ့နှစ်ယောက်သားလိမ့်ကြလိမ့်မယ်နဲ့တူတယ်လေးရေတိတ်ဆင်းတဲ့အိမ်မက်ပဲနော်လေးရေမိကတော့သွားမဲ့လူပဲမကောင်းတာမသင့်တာမတော်တာတွေမှန်သမျှလုပ်ပြီးခဲ့လို့တတန်းမစိခင်စောစောစီစီတရားတော့မှာဟာမိလမ်းမယ်အမှန်တော့မိဟာလေးကိုအိမ်မက်ထဲကအတိုင်းအတင်းဆွဲခေါ်ပြီးဒုက္ခတွေတွေးစီတာပဲလေးနဲ့မိစားတွေ့ကလေးကမိဟာတကားမှကောင်းကျိုးမပေးခဲ့သေးဘူးနော်လေးဟာမိအပြစ်တွေအတွက်မိကိုတည်တည်ချာချာမုန်းလိုက်ဖို့ကောင်းတယ်လေးအခုလိုမိစီကထွက်ပြေးလို့တော့မိတန်ကလွတ်မဲ့ထင်သလားလေးဟာမိကိုမုန်းပြီးမေးလိုက်မှအေးမှမိကိုလေကားရဲမှောင်စက်မှပြစ်ထားပြီးအပေါ်သာပြန်တက်ပြေးပါတော့ကွယ်အပေါ်မှာပျော်စရာတွေရှိတယ်တဲ့မိဒုက္ခတွေကိုမိအပြစ်တွေကိုမဆိုင်ဘဲနဲ့စိတ်မခံကြမှာနဲ့တော့မိလဲနှီးပါပြီပြန်မြင်နေသေးတယ်လေးရဲ့ရှေ့ကလည်းမှောင်ကြီးလေကတစ်ကလည်းသုံးလေးတစ်ပဲကြံတော့တယ်မှောင်ကြောက်ပြီးတော့လွဲဖယ်သွားเสียရလည်းမရှိဘူးမိကမှောင်ကြောက်ပြီးတော့လွဲဖယ်သွားเสียရလည်းမရှိဘူးမိကတော့အပေါ်မှာဘာတွေရှိရှိပြန်တက်မပြေးချင်တော့ပါဘူးအမောင်စီကိုပဲကြားရအောင်တမင်ဆင်းခဲ့ရတာမဟုတ်လားမိကတော့နှီးပါပြီဆိုညာကချောင်းဆိုးတယ်လေသွေးတော်တော်ပါတယ်ဘေးကလူတွေတောင်လန့်ကုန်တယ်လေမိမကြဘူးမှတ်လို့တိုးတိုးပြောကြသေးတယ်သွေးတွေကလည်းများလိုက်တာချင်းချင်းနေနေတာပဲတဲ့မနေပါဘူးအဟုတ်ကမနေပါဘူးမဲနေတာပဲမဲလွန်းလို့မှောင်နေတာမိမြင်ရဲ့သားနဲ့အခုတော့မိရှိမှမောင်ကြီးပဲပေါ်ဘာကိုကြည့်ကြည့်အမဲကြီးမျက်နှာပဲလေးဒီစာကိုဖတ်ပြီးမငုံနေအောင်နော်လေးဟာကလေးပဲရှိသေးတယ်ငိုစားရှိ
တန်းကိုပဲစင်စစ်တော့ငိုစရာမဟုတ်ပါဘူးဒါဟာရေစရာကြီးပါမောင်ရေစရာကြီးပါမီတော့ရေတာပဲလေးရဲ့မီဒီကစပြီးမီကိုကျွန်တော်တီးပေးသည်မီသည်ယောက်ျားတစ်ယောက်ကိုဘလို့တိမ်ဆဲရမည်ဆိုတာကိုတီးပေးသည်အခုကြည့်ပါမောင်ကိုလေးသည်မီမှားတယ်လို့မငုံနိုင်အောင်ကိုစိတ်ထိကြိုက်နေပေသည်ကျွန်တော်လက်တွင်းကသူ့မီဤစာကလေးကိုငေးမောတွေ့ဆိုင်ပြီးနေ၏ကျွန်တော်ကိုမကြည့်ပဲမီသေးရင်ကျွန်တော်မနေဘူးဟုမိုင်မဲစွာပြော၏မောင်ကိုလေးသည်ဒီလောက်မိုင်မဲအောင်ပဲငယ်သေးသည်သူ့မှာလူငယ်တို့ဤအကြီးအချင်းဖြစ်သည့်ယုံလွယ်သောစိတ်မယူရဲစိတ်မြန်လွန်းသောစိတ်ရှိသည်သို့တော်စစ်ထဲဝင်နိုင်လောက်အောင်စွန့်စားခြင်းမှလည်းဝါဒနာမပါနိုင်ငံကိုမချစ်လှတော့ကြောင့်သူစစ်သားဖြစ်နေသည်ကိုကျွန်တော်နားမလည်ပြီနောက်ဆုံး၌လူငယ်ပြီးပြီးအချစ်ကိစ္စဖြင့်စိတ်အခံမတင်ဖြစ်ကကျွန်တော်တို့တတ်ထဲရောက်လာမှန်သိရလေ၏မောင်ကိုလေးသည်မိကိုအသက်ငယ်ငယ်ကောင်းကလေးများချစ်တတ်သည့်ဂမူးရှူထူးစိတ်ဖြင့်ပြင်းထန်စွာချစ်မိပါတော့သည်မီကတော့မိသဘောကိုကျွန်တော်နားမလည်ပါဘူးတစ်ခါမီဟာကျွန်တော်ကိုတိတ်ချစ်တယ်လို့ထင်တယ်တစ်ခါတော့တိတ်မုန်းတယ်ထင်တယ်မောင်ကိုလေးဤစကားမီဟာလှတယ်ဒါပေမဲ့ဓာတ်ထက်ပိုတာတစ်ခုရှိတယ်ဘာလဲတော့မသိဘူးရှင်းရှင်းပြောရရင်မိမှာကျွန်တော်ကိုယူစီတဲ့အရာတစ်ခုရှိတယ်မိစပင်ကအညိုရောင်ကလေးမျက်လုံးကမိခိုးရောင်လိုပဲအသားကဖြူးပြီးတော့ဖြော့တယ်ကိုအနေကလည်းခပ်ပါးပါးမို့တိတ်နှွဲ့တယ်မိဟာမြမနဲ့လည်းတိတ်မတူဘူးသူ့လှပုံကတမျိုးပဲနာမည်ပေးရမယ်ဆိုရင်မိအလှဟာဖြော့တော့တဲ့အလှဖြော့တော့တဲ့အလှမောင်ကိုလေးသည်မိကိုတွေးသည့်အသွေးများမှမူးမေရင်ကျွန်တော်အားမိနဲ့မတွေ့ဘူးခင်ကတည်းကမိတ်ဆက်ပေး၏မိဟာကျွန်တော်မကြိုက်တဲ့အလုပ်တွေတိတ်လုပ်တယ်။ဘသူ့ကိုမှလည်းမမှုဘူး။ပြီးတော့ကျွန်တော်ကိုသူချစ်စရာအပြုတ်အမူလေးတွေနဲ့စိတ်ပြေအောင်လုပ်တယ်။မိဟာကျွန်တော်ကိုယူခိုင်းတဲ့အခါတွေအများကြီးရှိတာပဲ။အမြဲလိုလိုပါပဲလေ။ဒါပေမဲ့ကျွန်တော်အနာကိုတိတ်ကလေးရောက်တတ်တဲ့အခါမှာဆိုရင်"အိုးကျွန်တော်ဇပွဲတစ်ခုမှလက်ထောက်ရင်ထိုင်နေဆိုပါစို့။ပထမဆုံး Evening in Paris အနံကလေးရတယ်"ပြီးတော့ညနာလေးတချမ်းဟာကျွန်တော်ပါပြင်းနာကိုကတ်လာမယ်ကျွန်တော်ရင်ထဲမှာတိတ်တိတ်ပဲခတ်တွန်းတွန်းနဲ့ပဲသူ့လက်ကလေးတွေကိုဆုပ်လိုက်တယ်လက်ကလေးတွေဟာဗျာတိတ်ပျော်ပြီးတိတ်တွယ်တာပဲစင်စွယ်လိုချောပြီးဖြူနေတယ်အဲ့ဒါဟာကျွန်တော်အယူဆုံးအချိန်ပဲမိမာကျွန်တော်မသိအောင်နောက်ကလာပြီးချော့တတ်တဲ့အချင်းလေးရှိတယ်ကျွန်တော်လည်းစိတ်ဝင်စားကဒါနဲ့မင်းကဘာပြုတ်လို့စစ်ထဲဝင်ရတာလဲဟုမေးလျင်သူကမตาရတော့အပြုံးကိုအရင်ပြုံး၏ကျွန်တော်ဒီအကြောင်းကိုမတွေးချင်ဘူးဒါပေမဲ့အမြဲတွေးတယ်ပြီးတော့ငိုတယ်မဆက်ပါဘူးကျွန်တော်မိအတွက်ခဏခဏပဲငိုတယ်ကျွန်တော်နဲ့မိကိုတွေးတဲ့သူဟာတိတ်ချစ်တဲ့လူနှစ်ယောက်လို့ထင်လိမ့်မယ်ကျွန်တော်ဘက်ကတော့ဟုတ်တာပေါ့မိကတော့ကျွန်တော်ပြောခဲ့ပြီမဟုတ်လားမိဟာကျွန်တော်ကိုတိတ်ချစ်တယ်လို့တစ်ခါထင်တယ်တစ်ခါတော့လည်းတိတ်မုန်းတယ်လို့ထင်တယ်ဆိုတာမိဟာကျွန်တော်နဲ့သွားချင်ရသွားနေတာပဲကျွန်တော်ကိုခေါ်ပုံကလည်းလေးတယ်ဗျာကျွန်တော်ကချစ်တယ်ပြောချင်တဲ့လောက်ပြောမိပြုံးနေတယ်ဒါပေမဲ့မိကောင်းခါတယ်မိမချစ်နိုင်ပါဘူးမမုန်းနိုင်ပါဘူးလို့အပီးပိတ်ပြောတယ်ဘာဖြစ်လို့မချစ်တာလဲမေးအောင်မလားမိကမချစ်လို့ပေါ်လို့ဖြေမယ်ကျွန်တော်ကိုဂယုမဆိုင်လုပ်ပစ်တယ်ဒါပေမဲ့ကျွန်တော်အပေါ်တော့တိတ်ရင်ရင်နီနီနေတယ်အိုးတကယ်တမီးရေးစားလို့ပါပဲကဲကျွန်တော်မှမယူရင်ဘယ်သူယူအောင်မလဲကျွန်တော်လည်းမနေနိုင်တော့ဘူးဒေါတာလည်းထွက်ဆက်လဲရှက်ဝမ်းလဲနေပြီမိဟာမောင်ကိုချစ်ရတဲ့သားနဲ့မုန်းဟန်ဆောင်နေတာလား
มองเหยตาเนี่ยเช่หันสองนี่ล่ะล่ะโลมีรอดาบ่มีก็อีๆเว้ยตะกูสะลงบ่ฮู้กูเด้จนเราก็ดาเนี่ยมองตีตั้วเหยมีบะเน่นี่มะแลโลซื่อတော့ตองลี้เหยวันแน่มาบ่เด้เปียจนบ่ผิดตั้วเด้ซื่อดาขะญาตีจินล่ะตีอ๋องเด้จนเปียวปะไหนมาบ่ฮู้ป่าวขะญาโกไดดีโลขันยามาตีเมจนบ่ขันจินโลแท้ๆเมเด้ดีอภีเว้ยเจ็ดเสร็จไล่เต็มมีตรงนี้แหละเปวันแน่มาบ่เด้จนก็တော့มีเตยเย็นมณีวุโลตั่วท่าเด้ทีတော့ตูสกาเปียวเย็นน้อมเนราล่ะอดีล่ะโลละอูต้วยอ่ะเด้จนดีนคู่กูไม่ค่อยจะနိုင်แก่บ่าวดาเนี่ยจนแลตึกเสร็จพี่ตึกหนาตั้วเด้ถ้าจ้องมีอปอจောက်เสียก้องอ๋องฉิดแต่ลูกูจောက်เสียก้องอ๋องเมม้งมีเด้มีอม้งอตั่วมีกู3 4แยกวันแน่ยောက်อ๋องเนาะดันไปอู้มั้ยสุบีสิทธิ์แท้วนไล่เดตีผู้วนแก่เดไต่ไข่บ่มาหุบป่าวอะคู่เนาะมีก็สาฤยเย่เปลี่ยนมียีบงก็แลล้านหลอกเสียบาเวผัดปีดอขมญาบ้านแน่ทินน่ะแลจนเราก็มีฉิดแต่ทินน่ะล่ะจนเราก็ต้วยตรงมั้ยมีคู่หลุลงนี่ดาหาน่องนี่ดาล่ะอติล่ะโนမောင်ကိုလေးတီဤတို့မိအတွေ့ယူဤအယံကာရောပင်ယူဤမိကိုယ်တိုင်ကတော့ဘလောက်စွန့်လိမ့်မည်မသိမိစာများကတော့သူ့ကိုငိုသည့်အခါငိုစေ၍ရဲသည့်အခါရဲစေ၏ကျွန်တော်ဒီမောင်ကိုလေးအတွေ့မခံချီမခံတာဖြစ်ကမိဟာဘလို့မိန်ကလေးမျိုးပါလဲဟုတွေးလေ၏ထိုခဏမှာအေးဆက်ဆက်မထီတကြီးမိကိုတွေ့၏မီတီမောင်ကိုလေးပကုန်းကိုကင်ကသူငိုတီကိုပြုံးကြည့်အပြုံးနဲ့မျက်ရည်တို့တီနှစ်ခုပြောင်းပြန်ဖြစ်နေပုံကိုကြည့်ပါဦးမိန်းကလေးကပြုံးလို့ယောက်ျားလေးကငိုရတဲ့မမြင်ဘူးသေးတဲ့မိကိုကျွန်တော်မုံဤမုံလျက်ကဆွဲလန်းဤတွေးချင်ရာတိုင်းမိကိုတွေးကမီမီဟုတတာမိပါသည်မိထံမှစာတွေလာသည်များကျွန်တော်အားပြသည်ကျွန်တော်ကမဖတ်တော့ကြည်မိသဘောကိုဟိုတဆောင်ဖတ်ကလေးကရိတ်ခမ်းမိပါပြီအခုတလောလာသည့်မိစာများသည်ဒုက္ခအတော်ပေးရန်တူသည်မောင်ကိုလေးသည်ငိုတခါရေတလက်မဟုတ်တော့ဘဲငြိမ်ငြိမ်ထိုင်ကတွေးမှန်လာ၏တေးခြင်းနဲ့တေးခြင်းနဲ့ညီးလာ၏ကျွန်တော်ကမူမင်းဟာယောက်ျားစိတ်မရှိဘူးဟုလဲမဆူပွက်တော့လက်ပိုက်ပြီးကြည့်နေလိုက်သည်သူဖြစ်ချင်တယ်လို့ဖြစ်နေကျွန်တော်ကြည်ကာတာနေဤဒါကြောင့်မချိမဆန့်ပိုဖြစ်လာသလားတော့မသိပေတညမှာနှစ်နာရီကျော်ကျော်လောက်ထင်သည်ကျွန်တော်အားအတင်းလှုပ်နှိုးဤအိမ်မောကြနေသူပြီးပြီးအလန့်တကြားတွစ်ပြင်းရင်ထလိုက်သည်စိတ်တွင်ရှောင်းတခင်စစ်ပွဲတော်လာပြီဟုထင်သည်မောင်ကိုလေးကလုံလုံလျားလားနှိုးမိသည့်အထီးပင်စောင့်ဤပြီးတော့မိအကြောင်းကိုပြောသည်မီဟာကျွန်တော်ကိုဘလောက်မုန်းတယ်ဆိုတာခုမှသိတယ်မီကတေးပါစေဆူတောင်းနေတာဗျကျွန်တော်စစ်ထဲဝင်တော့ကပျော်နေတာပဲမီပျော်နေတာပဲကျွန်တော်မရှိမှသူတွဲချင်တဲ့လူနဲ့တွဲရမှာပေါ့ပြီးတော့သူရဲကောင်းကြီးတယ်လောင်လိုက်သေးတယ်မီဟာအမြဲကိုလောင်နေတာပဲကျွန်တော်ကသာအကောင်းမှတ်နေတာအခုမီအိမ်ပြောင်းသွားပြီကျွန်တော်ကိုလိပ်စာမပေးဘူးအလိမ်မာလေးနဲ့ဖြတ်လိုက်တာပေါ့တိတ်တော်တဲ့မီအစားကတလောက်တော်မှမတိခဲ့ဘူးပြီးတော့ရေးလိုက်တဲ့စာလဲသူ့ကောင်တွေအကြောင်းကြီးပဲသူ့မှာပေါ်ချောင်းသိပါတယ်ဗျာဒါပေမဲ့ကျွန်တော်ဘာဖြစ်နေတယ်ဆိုတာစဉ်းစားဖို့ကောင်းပါတယ်တလောက်ရက်ဆက်ဖို့မကောင်းပါဘူးဤသို့မောင်ကိုလေးလာနှိုးသည့်အကြောင်းရင်းကိုသိရပါသည်ဒီလိုကလေးတာတာအရွယ်လူငယ်ကလေးဟာတလောက်ကြီးတဲ့ဒုက္ခတန်ပါသလားဘာပဲဖြစ်ဖြစ်မောင်ကိုလေးဤလူငယ်ဘဝဟာဖြင့်ပျက်စီးခဲ့ပါပြီမိသည်မောင်ကိုလေးဤပျော်ရွှင်မှုကိုခြေပစ်လိုက်ပြီခြေဓာမှခြေနဲ့ကိုနင်းခြေလိုက်တာပဲတကောင်ကျော်လေးသည်အေးလာဤရက်ဆက်ဤဖြောတော့သည့်အလှကလေးသည်လည်းဒီလိုပဲအေး၍ရက်ဆက်ပြီးလိမ့်မည်မိသည်မောင်ကိုလေးအားညင်စေရသည်ကိုအရာသာပေါ်နေဟန်တူ၏မ
มีตามาโหเบนไม่มามาซูตูรู้อะด้วยลูกเตยอกทุกข์ย่องเนียบาติซูเลยเปียวอีอาหยาอีพี่รอตูรู้ยัดเสร็จหมู่อะด้วยกงอยู่ไล่ฉันเตติโตใบแม้มีก็တော့ปูอีเอลาติเลเนี่ยมีอะด้วยมาจองจนติไอ้ฉันเสียเปียวตัวติมังโกเลอีญัณนาคัดล้วยๆเนี่ยเนอีตู้สิทธิ์แท้บลูมะเนบาเลยมะเลจนติมังโกเลโกเนตึ่งซีจินอีโตดอบาเปียวยาบาเลวยามันมะติเปเอไลดาหุสกาชิสกาชาเปียวกาตะโกลงต่วนไลมีบาติมังโกเลกจนออามะเมียนดอมะลูมะเพียงไซจิติอดิเปนาเลตะโดไตเอดาเบเปียหุไซมะปาเบเปียวไลเลติเอเรซูโลตะญาโกตะรียาเดปยาโตตะญาบอคุณนลายลောက်ชีเตบิเมไต่ญาเนณีบีทะยาเดลั้นบอมวาลุมะชีโดไอ้นกาฤเลไปถาจาเดมีกะตวาจินเดซูโลไลปูยาเดปะทะมะรอตูสาโลอ้องเมเดดาบิเมบามามะสาบูเอริญามาจนออะเทกวยเดญาเวมะนักกะรอมีเลดาเวတွေးတွေတိတ်အန္နာကိုကျွန်တော်မကြည့်ဝင်ဘူးသူကတော့ပြုံးနေလိုက်သေးတယ်ပြီးတော့တေစကားကြီးပဲပြောနေတယ်ကျွန်တော်ကတော့တင်းနဲ့ကြီးဆန်းဆန်းနေတာပဲဆရာဝန်ကတာပြောလိုက်မိဟာတေတော့မယ်လို့ကျွန်တော်သူ့ကိုဝိနာမခံရအောင်ပြစ်တတ်မယ်ပြီးတော့ကျွန်တော်လည်းလိုက်သွားမယ်မိမာတီဗီရှိတယ်ကျွန်တော်ကတော့မကြောက်ပါဘူးကျွန်တော်ကိုကူကူတေးတေးမိကိုပူတနာတယ်မိဟာကျွန်တော်ကိုချစ်ပါတယ်ဗျာသူယောဂါကြီးကြောင့်ညင်းတာပဲညင်းလို့မရလို့ကျွန်တော်စိတ်ပြက်အောင်မိတမင်ထင်ရတွေလုပ်နေတာပဲမိဟာကျွန်တော်မခံနိုင်ဆုံးစကားလုံးကိုတိတ်ပြောတတ်တယ်မုန်းလိုက်မုန်းလိုက်တယ်ယောဂါကြီးနဲ့မိန်းကလေးတစ်ယောက်နေရတဲ့မိကိုဘယ်သူမုန်းနိုင်ပါ့မလဲမိဟာတနာเสียတက်တက်ပါမိကျွန်တော်ကိုချစ်ပါတယ်လေဟာမိအတွက်ဘဝအဆုံးမခံပါနဲ့တဲ့လေဟာကလေးလေးပဲတကယ့်ကိုကလေးလေးပဲလို့မိညှိရှာတယ်မိကကျွန်တော်ထက်သုံးနှစ်ကြီးတယ်မောင်ကိုလေးသည်မိဤအချစ်နှင့်အမုန်းကြဝယ်ပတ်ချလဲကဓာနှင့်အခိုက်ခံရသူဤညီတံမျိုးဖြင့်ရှေးလျားစွာကြောက်မက်ပွဲညီဤကျွန်တော်တို့တတ်ဤအခြေအနေသည်ဆိုးလှဤတတများသည်အိမ်အကြောင်းပြောဖို့တတိမရတော့ပဲတိုက်ပွဲတာမျောရ၏လက်နှက်များပြင်ဆင်ရ၏အကူတက်ကိုလည်းဝမ်းတွင်းမှတိတ်တဆိတ်မျောကြ၏ဒီအတွင်းမှာမောင်ကိုလေးသည်စစ်သွေးလုံးလုံးမဝင်ပဲမီမီမီနှင့်မီကနေရာမှစိတ်ငြိမ်သွား၏မြစ်တိလက္ခဏာလည်းတော့မသိကြကျွန်တော်ကိုပင်စကားမပြောတော့တယောက်ထဲတာနေပါတော့သည်တိုက်ပွဲတစ်ခုဖြစ်ပွား၏အင်္ဂလိပ်အစိုးရ၏ဂေါ်ဒကာစစ်သားများသည်တစ်လွန်လှပါသည်တေဇရာရှိလျင်အဆွေတော်နီးပွင်တို့သည်နောက်ွယ်မှရှောင်နေသည်ကျွန်တော်တို့သည်မခံခြင်းစိတ်ရှက်စိတ်ဖြင့်ဇွတ်တာတိုက်၏ထို့ကြောင့်တက်လုံးပြုတ်တော့မလို့ဖြစ်နေသည်ဂေါ်ဒကာစစ်သားတို့သည်အမြင့်မှကျွတ်ပြီးလဲနေသောကျွင်းပင်ကြီးနောက်မှရှိ၏ထို့တစ်ခုကြောင့်တတအများဆုံးတေ၏ကျွင်းပင်ကြီး၏ပင်စီမှာလဲနေလျက်ကလူတရက်ခန့်ရှိပေသည်ထိုအပင်ပေါ်ကိုတတားတယောက်ခုံပြေးပြီးတက်လိုက်သည်လက်ထဲမှာလက်ပြေပုံကာကနဲဖြစ်သွားသည့်ခြေထောက်သည်ပြန်အစုအရက်မာကနဲမြင့်အလာမှာထပြီးပောက်ကွယ်၏မောင်ကိုလေးထိုတတားကိုမောင်ကိုလေးဟုပောက်ကွယ်ပြီးမှနောက်ကျစွာသိရလေ၏တိုက်ပွဲပြီးသွား၍အခုအငွေများတည်သည့်အခါကျွန်တော်တို့တပ်သားများအလောင်းကောက်ကြသည်ကျွန်းပင်ဤအမြင့်အတက်များအကြာဂေါ်ဒကာစစ်သားများအောက်မှမောင်ကိုလေးသည်ပေါင်လျက်ကာယာကြီးနေ၏သူမှာနောက်စိတ်မရှိကြချေအလုံးကိုဖယ်ပြစ်၍မောင်ကိုလေး၏အလောင်းကိုပက်လက်လှန်လိုက်တော့သူအင်ကြီးရင်ပတ်အောက်မှကြီးစားစာတွေတစ်ထပ်ကြီးထွက်ကြလာလေသည်စစ်ပြီးသွားသည့်အခါကျွန်တော်လည်းတက်တွင်းမှထွက်လာ၏စစ်သားလူထွက်ပြီးဘယ်နေရာဘယ်အလောက်မှမှအတီးတကြမနေနိုင်ပဲ
လျှောက်ပြီးလေလွင့်နေ၏ကျွန်တော်မိဘများမှအလုတ်အကိုင်းမပြက်ပြန်၍လုံနေသဖြင့်ကျွန်တော်သည်ထင်းနှလိုပင်လေလွင့်နေနိုင်၏ကျွန်တော်သည်မိကိုသာရှာ၍နေမိပါသည်မိကိုဘိန်းဆွဲသလိုဆွဲနေ၏ကိုကိုဖြက်စီးမှန်းလဲသည်၏တမန်နှစ်သက်ပြီးလဲနေ၏ပြီးတော့မောင်ကိုလေးကိုတက်သည့်လက်သေးဤမျက်နှာကိုစိစိလဲကြည့်လိုပေသည်မိကိုတွေးအောင်ခက်ခဲရဲရင်မရှာရပါမိသည်ကြော်စော၏ပွဲလန်းတပင်မှထင်ရှား၏ညဉ့်ညမ်းသောအတိတ်ဘယ်နှင့်မျက်စပစ်တက်သူယောက်ျားများ၏ပါးစပ်မှမိကိုရှာပါအင်္ဂလိပ်ကားပွဲများပေးသည့်ဟိုတယ်တစ်ခုကပရိတ်သတ်ထဲမှမိကိုတွေးရလေသည်မိဤဘေးမှာစိန်လက်ဆွဲ့ခက်ကြီးကြီးကိုနှစ်ကွန်းဆင့်ဝစ်ထားသည့်ယောက်ျားခန့်ခန့်တယောက်ထိုင်၏သူတို့စပွဲပေါ်မှာဗရန်ဒီပလင်းနှင့်ဖန်ခွက်များရှိပေသည်မိကိုတွေးတွေးချင်းဖြစ်ပေါ်သည့်စိတ်မှာဘလို့မုံရမှန်းမသိအောင်မုံတိအမုံဖြစ်၏ကျွန်တော်သည်မိစပွဲသို့သွားကမိဆိုတာမဟုတ်လားဟုမေးလိုက်ပါသည်မိကိုမိမှန်းသိခဲ့ပါပြီကျွန်တော်ဤမိဆွေတယောက်ကကျွန်တော်ရောက်စားကပင်လက်ညှိုးထိုး၍ပြခဲ့ပေပြီပြီးတော့မိဤထူးခြားဖြော့တော်သည့်အလှနှင့်ဘေးဘီကိုမှတ်မှုတီဟန်ကထင်ပေါ်လာသည်မိကနှုတ်ခမ်းမှစီးကြက်ပင်မချွတ်ဘဲမျက်လွှာကိုမှေးကြည့်ပြီးမိမှန်းဘလို့သိပါသလဲဟုခက်ပြက်ပြန်မေး၏သူ့ဘေးကလူကမျက်မှောင်ကုတ်ပြီးစောင့်ကြည့်၏ကျွန်တော်ဟာမောင်ကိုလေးကိုတီးခဲ့ရင်မိကိုလည်းတီးရမှာပေါ့ကျွန်တော်ဤမျက်နာမှာမိကိုရှုတ်ချတယောဟန်ပေါ်လိမ့်မည်ထင်သည်မိကကျွန်တော်စကားကိုနားလဲကတစ်ချက်ရေလိုက်ဤထို့နောက်အော်စစ်ထဲဝင်သွားတဲ့ကောင်လေးဟာထင်ပါတယ်ဟုကျွန်တော်အရှိုက်ကိုစောင့်သိအေးဆက်ဆက်အမှုအရာဖြင့်ပြောလေဤဟုတ်တာပေါ့မိမတယောက်ကခိုင်းလို့စစ်ထဲဝင်ပြီးတေးပေးရတဲ့မောင်ကိုလေးဟာပေါ့မိကဂယုမဆိုင်ပဲရွှေစီးကြတဲ့ဘူးကလေးကိုထိုးပေးကတောက်ပေါအောင်ဥတော်ဆွေဟုကျွန်တော်နာမည်ကိုတမင်ပီပီတတခေါ်လိုက်ပေ၏ကျွန်တော်နာမည်တီချင်းကိုအံ့ဩစီလိုဟန်တူပါသည်ဒါပေမဲ့အံ့ဩစီဟာလားမောင်ကိုလေးစီကတည်နိုင်သည်ဘာပဲဆိုဆိုကျွန်တော်ဒီအနှဲငယ်နေမတိထိုင်မတာတော့ဖြစ်သွား၏ကျွန်တော်လဲကလဲထိုင်တစ်ခုမှာဝင်ထိုင်ရင်းစိကတဲ့တဲတီကိုတလိမ့်ယူလိုက်ပါသည်မိချစ်ကိုချစ်၍ညှိမီအပြုမှာပန်းကုံမဖောင်းတဖောင်းကလေးလိုပွင့်ဖူးနေသည့်ပန်းနုရောင်မိနှုတ်ခမ်းကလေးများကိုတတိထားမိရင်ကျွန်တော်မျက်လုံးများအနှဲငယ်အချီပြတ်သွားပေသည်မိဤဖြော့တော့သောအလှသည်ယောက်ျားတယောက်ကိုမချစ်တည်းဖြစ်စေနိုင်၏မိမအလှကိုကျွန်တော်ကယူမပြုတ်တော့လဲမိကြတော့နှစ်လုံးမိသည်မိကိုကြည်ရင်ကြပြားတောင်ဆန်လာသည်မိစပင်လေးများဟာပိုးမြင်လိုနူးညံ့ပြီးအညိုဖြော့ဖြော့လက်နေတာပဲအသားအယောင်ကအဖြူဖြော့ဖြော့မျက်လုံးကမိုးတိမ်ဖြော့ဖြော့မိသည်လေမာလွင့်သည့်ပလဲရောင်လေစည်းနှင့်သာတူတော်သည်ရွေးလျရသည့်မိကကျွန်တော်လက်မောင်းကိုယင်းနီးရဲတင်းစွာကန်၍ထားလိုက်၏ဘေးကလူကိုမိသူနဲ့လိုက်သွားအောင်မယ်ကိုမောင်ပြီးတော့အိမ်ပြန်နှစ်မယ်လေဟုညှို့ချော့ပြီးပြောကကျွန်တော်အားမေးတစ်ချက်ဆက်ပြသည်သူလူကမျက်နှာမဲ့ကအင်းအင်းဟုပါးစပ်ပိတ်ပြီးပြော၏ကျွန်တော်လဲသူ့ကိုရန်သူလိုထင်မိကမိနောက်ကိုတမင်လိုက်မိ၏ကျွန်တော်သည်စပယ်ကြီးညို့မှာမိနေသူပမာကိုကိုစားမြီစောင့်သည့်စပယ်ကြီးရှိရာလမ်းကိုတိလျက်ပင်တဒန်းတန်းလိုက်နေပြီဒါကိုမိကစင်စင်ကြီးသိသည်ကျွန်တော်မိုင်မဲရတော့ကြတာပေါ့ဒါပေမဲ့မိုင်မဲတာလဲဘေးလူအမြင်မှာဘာပဲဖြစ်နေနေရသူအဖိုးကတော့ပျော်စရာမိနှင်းတွေ့လျင်မိုင်မဲရခြင်းသည်ပျော်စရာစုလေဖျားကိုပတ်လျှောက်ရင်းမိအစွမ်းတက်သည့်ကိုတွေးနေမိရာမိဟာမြမလား
มีปุ๊ดาบาดาหอยล่ะหูเมลายาตบอจาตวาดะโลฮะฮะปะปะกะเลเย่เป็ดละอีဖြေကမဖြေချေမိဟာဗုဒ္ဓဘာသာမြမမင်းကလေးတယောက်နဲ့မတူဘူးမိဟာအံ့ဩစရာကောင်းတယ်ကျွန်တော်ဒီလိုချီးမွမ်းဟန်နဲ့အပြစ်တင်လိုက်သူကိုမိဘာမှပြန်မပြောချေအမှန်တော့ဒီလိုပြောလိုက်ခြင်းဟာယဉ်နီလွန်းရမကြဘူးလားကျွန်တော်စိတ်ထဲမှာမိကိုခုတွေ့ဘူးစကားပြောဘူးတော်လဲယဉ်နီခဲ့တီမှာကြာပြီတိုးပင်မိသည်မြမမင်းကလေးတယောက်နေပုံထိုင်ပုံနဲ့အင်မတန်ကိုပင်ဖီလာဖြစ်နေသဖြင့်ပြောမိခြင်းဖြစ်သည်ထင်ပါ၏မိမြမပါပဲဘာသာကိုတော့မိကမဖြေပါစကားမဆက်ဖြစ်ပဲနှစ်ယောက်သားလျှောက်လာရင်မိကဖြုံကနေကျွန်တော်လက်ကိုဆွဲကလေးတေပုံပြောပြစမ်းပါဥတော်ဆွေရဲ့ဟုလေတံကြော့ကိုမော့ပြီးပြော၏သူ့မျက်လုံးများလက်နေသည်မှာမျက်ရည်ကြောင်ပေလာလက်ကလေးများကလည်းတုံလို့နေပါကောမန်ဂိုလေး၏အကြောင်းကိုပြောပြစမ်းမှာမိသည်ငိုဆိုင်နေသလိုထင်ရသည်ဒေဒီချာချာကြည့်ပြန်တော့လဲငိုဆိုင်နေသည်မဟုတ်ချေမိငိုသည်ထင်၍ငုံကြည့်လိုက်မငိုတာမြင်၍ပြန်လှည့်သွားလိုက်ကျွန်တော်မှာအတော်လေးကြောင်ရလေသည်မိဟာမန်ဂိုလေးတည်လို့လွမ်းလာတယ်ဆိုပြီးငိုချင်အောင်ဆောင်နေတယ်တကယ်ငိုလို့တော့မရဘူးဟုကျွန်တော်တွေးကမုန်းစိတ်များထလာ၏သူကင်ထားသည့်ကျွန်တော်လက်မောင်းကိုခက်ကြမ်းကြမ်းပြုတ်သွားအောင်ယုံလိုက်၏မိကလမ်းလျှောက်ရက်လိုက်ပြီးအံ့အားတင်သွားသလိုငေးပြီးကြည်၏ကျွန်တော်စိတ်ထဲမှာမန်ဂိုလေးကိုမိတက်တာပဲလို့ထားတယ်မန်ဂိုလေးဟာတော့အခုပြာအိုးပဲကြံတော့တယ်ပြာတောင်ရှိပါသေးရဲ့လားမသိဘူးမိကတော့ဟိုတယ်မှာကားပွဲတွေကြည့်နေတယ်မန်ဂိုလေးပြောခဲ့တဲ့မိအကြီးအချင်းတွေကိုကျွန်တော်အခုတွေးပါပြီ။ gain မိအိမ်ကိုကျွန်တော်ပို့ပါရစေတော့။မိကငိမ့်နေ၏။ပြီးတော့ဟန်ဆောင်ရှက်လာတကယ်ရှက်လာမသိ။ရှက်ပြီးဒေါသကလေးထွက်ကကျွန်တော်လက်ကိုပြန်ဆောင်ဆွဲ၏။မိန်းကလေးတယောက်ကိုကြိုက်။တယောက်ထဲယူပြီးစစ်ထဲဝင်သေးတာဘသူအပြစ်လဲဟုအော်လိုက်ပြီးကျွန်တော်မျက်နှာကိုစစ်စစ်ကြည့်၍ရဲကဥတော်ဆွေရှင်ဟာတိတ်ရဲစရာကောင်းတဲ့လူပဲဟုအချက်ကိုခွက်လိုက်၏ကျွန်တော်သည်ဘယ်တော့မှရဲစရာကောင်းသူမဟုတ်ပေဒါသည်ကျွန်တော်ဤမာနပင်ဖြစ်ပေသည်မိမများကိုရန်တွေးပါစေယောက်ျားများကစော်ကားပါစေကျွန်တော်သည်ကြောခိုင်းလိုက်ခြင်းဖြင့်၎င်းလက်သီးဖြင့်၎င်းတုံ့ပြန်နိုင်အရေခံရခြင်းကိုမူမတုံ့ပြန်တတ်အောင်အခံရခဲ့ပေသည်ကျွန်တော်သည်ဘသူဤရဲစရာတရဝအဖြစ်မှမခံနိုင်ပေနှုတ်အားကားသာမိကိုစူးစိုက်ကြည့်လိုက်ရာမိဤညိုလက်လက်အေးဆက်ဆက်မျက်လုံးများကိုငြင်ရပါသည်ကျွန်တော်ကပင်စပြီးမျက်လုံးလွှဲရ၏မိဤအနိုင်ကိုတွေ့တွေ့ချင်းပင်ခံရပေပြီမိကကျွန်တော်မျက်နှာထားကိုဂယုမဆိုင်ဖဲဘာမှမဖြစ်တယ်လို့ပြောပြောင်းစွာလေးဟာတနာစရာပဲသူတို့အရွယ်လေးတွေဟာခက်တယ်လေဟာအချစ်ဆိုတာကိုနားမလည်သေးပါဘူးဥတော်ဆွေရဲ့ဒါဘာမှမဟုတ်ဘူးစိတ်လှုပ်ရှားမှုပဲလေဟာမိနဲ့ခင်ခင်မင်မင်နေရလို့လူငယ်တို့ဘာဝစိတ်လှုပ်ရှားတာပဲဟုမှုံမှိုင်းသောမျက်လုံးများကိုတဝက်ပိတ်ကပြောလေသည်မိကဤသို့ပြောလိုက်သည့်အခါကျွန်တော်ဤဒေါသသည်ပျောက်ကွယ်သွား၏ပြီးတော့ကိုကိုကိုဒေါသထွက်၏ဘာကြောင့်ကျွန်တော်သည်မိမာตายาရပါတလေမိလက်ကလေးအထီမှာတုံလှုပ်ရပါတလေမိရက်နေဒီမှာကျွန်တော်နှင့်နီလွန်းသည်မောင်ကိုလေးဟာယူတာပဲထားပေါ်အောင်မိကဘာဖြစ်လို့လိုက်ရောရတလေမိတဘောတာသူ့စကားနဲ့တထက်ထဲကြလည်းရင်မိဒီမောင်ကိုလေးနဲ့အခုလိုအယောတဝင်နေချစ်သူလိုပေါင်းနေဖို့မရှိပါတကားမိဒီလိန်ဤမောင်ကိုလေးခေါ်ရာမိလိုက်ခဲ့ပုံတွေမန်ဂိုလေးကိုမိချော့မော့ခဲ့ပုံတွေဒါတွေကိုမြုပ်ပြီးမန်ဂိုလေးကသူ့ဘာသာနေသည့်မိကိုလိုက်ကြိုက်ယူပြီးတည်သလိုဖြစ်အောင်မိပြော၏တတ်နိုင်ပါပေမိရဲ့ဒါပေမဲ့မိကတလောက်ကြည်လက်သည့်လေတံကလေးဖြင့်ဒီလိုလွမ်းဆွတ်ပွဲညှဉ်းညူလိုက်ခြင်းမှာကျွန်တော်ဒေါသကိုအမုန်းချေပစ်လို့အကောင်းဆုံးနိလန်းဖြစ်သည်
มังโกเลโกเมกาจิตตาไซโกกบยาซานอองลุ่นไหนติมีอิปั้นด้วยเนหันกะเลโกไซหวนซาลาอิมีติลาลွန်อิดาแทเลลွန်อิจโนกามูมีอะหนองอภเวกูเมียนเลยักกะก้านกาโดเลยะชีติมีติตะชาลุอภูโดมะติจโนอภูโดมังโกเลเมเสเปเกติมีมะหุจิလေးရဲ့မိကမူလောကကိုရွဲ့နေသည့်တနာစရာမိလူငယ်တယောက်ကိုကျိုးလျှော့ကျိုးတင်းဖြင့်ကမ်း၍ကျွန်တော်လိုအသက်30အရွယ်ကိုပျော့ကွေးကြလာသည့်တွေ့ရာမဲ့သောမိအဖြစ်ဖန်တီမှာမိဤအပါအနက်ပင်ဖြစ်လေသည်ကျွန်တော်သည်မိနောက်သို့တကက်ကက်လိုက်ကာမိအယံကြသည်များကိုယွန်းရှာစွာပြောဆိုတားမြစ်မိတော်သည်မိနှင့်ကျွန်တော်သည်ဟုတ်တယ်တို့ညတိုင်းလိုလိုရောက်၏မိကိုတခြားလူတွေနဲ့မသွားစေလို၍ကျွန်တော်လိုက်ပို့ရ၏မိအသည့်တွေကတော့ဘဲသွားသွားမလွတ်ပြီးတော့ယောက်ျားကြီးပဲယောက်ျားကြီးပဲဒီလူဟာအလကားလူမိမသွားနဲ့မိနဲ့ကျွန်တော်လိမ္မော်ကြီးတောက်နေစဉ်လူတယောက်ကမလှမကမ်းမှရပ်ပြီးခေါင်းငိတ်ခေါ်၏ထိုသူဤနာမည်မသိတော်လဲဟိုတယ်တကားတွင်ရန်ကားလှတဲ့ဖြင့်ကျွန်တော်သိ၏မျိုးပိုင်ဥပါချစ်လေမိနဲ့တိတ်ခင်တာဒီလူမျိုးနဲ့ခင်ရတာမိအဖို့ကြောက်စရာပဲမိဘာဖြစ်လို့ဥပါချစ်နဲ့တွဲချင်ရတာလဲသူကလည်းမေးလိုက်မယ်ဘာဖြစ်လို့ဥတော်ဆွေနဲ့တွဲတယ်လဲလို့ကိုကမိကိုစောင့်ရှောက်နေတာမိကိုစောင့်ရှောက်နေတဲ့လူကဥတော်ဆွေတယောက်တည်းမဟုတ်ပါဘူးအများကြီးပဲသူတို့စောင့်ရှောက်နေပုံကမပြောချင်ပါဘူးမိရဲ့မိဟာမင်းကလေးတယောက်တည်းတနေ့မှမိပွင့်လိမ့်မယ်ကျွန်တော်ကရိုင်းရိုင်းပဲပြောလိုက်ပြီးတော့အငွေ့မသေးတဲ့စီကရက်တိုကိုကျွန်တော်ရင်ဘတ်သို့ပေါက်လိုက်မိဟာကြောက်စရာလားမိသည်ဥပချစ်ကပိုင်စိုးပိုင်နေပခုံးကိုကြိုပွေကနှစ်ယောက်သားတွားကြ၏ဟိုတယ်ပျော်လူတစုကကျွန်တော်တို့သုံးယောက်အဖြစ်ပုံကိုကြည့်ကပွဲအကြကြီးကြပြီးရဲကြ၏ကျွန်တော်ဒီမိနစ်ပေါင်များစွာမိငိုင်းကကြံရစ်ခဲ့ရမှဘုံကနေထကမိကိုလိုက်ရှာသည်ဘယ်စပွဲမှမတွေ့ပေစိတ်ရှုံရှုံနဲ့စင်ဝင်လာတာခန်းကိုထွက်လာကရောက်ရာပေါက်ရာတွင်းနေမိ၏မိဟာဘာဖြစ်လို့ဒီလိုလုပ်ရပါလဲငါကိုများအရွယ်တိုက်နေတာလားမိကိုယွန်းတယ်မုန်းနဲ့ပြောခဲ့ဘူးလို့ချစ်တယ်ပြောပြအောင်အစ်တာလေလားထိုစင်မှာလူတယောက်ဒီမေခွန်းတစ်ခုနဲ့အတူရောက်လာ၏မိကိုရှာလို့တွေ့လာကျွန်တော်ကခေါင်းခါလိုက်သည်ဘယ်တွေ့မလဲမိကဥပချက်နောက်ကာဒစီနဲ့ပါသွားပြီမိဟာဒီလိုပဲခမားလိုကြုံလိုလူမျိုးဟာမိကိုဝေးဝေးကရှောင်မှာခမားမိအကြောင်းမသိဘူးကျွန်တော်သိတယ်မိဟာပညာတယ်လို့ပဲလူကိုသူ့အလှသူ့မာယာနဲ့ပြူစားနိုင်တယ်ပြီးတော့မိနဲ့ရင်းရင်းနီးနီးတွေ့မိတဲ့လူတိုင်းဟာဒုက္ခရောက်ရတာကြီးပဲခမည်းမိကိုစိတ်ထဲမှာမထားပါနဲ့တော့ကျွန်တော်ဒါတတိပေးတာပဲကျွန်တော်လည်းမိလူတွေတဲကတယောက်ဖြစ်ခဲ့ဘူးပါတယ်ဒါကြောင့်တည်တာပေါ့အခုတော့ကျွန်တော်မိကိုကြောက်တယ်ကျွန်တော်ဒီစကားပြောသူကိုပဲဆွဲထိုးရမလားမိတို့နောက်ကိုပဲပြေးလိုက်ရမလားဟုတွေး၏ထိုလူကိုယ်သာစိုက်ကြည့်မိသည်ကျွန်တော်မျက်နှာသာမှောင်ရိပ်ထဲမှာမရောက်နေခဲ့လျင်ဒါမှမဟုတ်ညတာမဟုတ်ပဲနေခင်းလင်းလင်းဖြစ်ခဲ့လျင်သူသည်ကျွန်တော်မျက်နှာအမူအရာကိုမြင်ကားစကားရှိန်တက်၍မြ мян ထွက်ပြေးလိမ့်မည်ထင်ပါ၏မိမာပုံတွေအများကြီးရှိတယ်လူတယောက်ပုံတစ်မျိုးပြောတာပဲလူတိုင်းယုံတာပဲလူတိုင်းဟာသူ့နောက်ကိုတကောက်ကောက်လိုက်တယ်ဒီအထဲမှာသူရွေးတာပဲဥပချစ်လိုလူမျိုးပေါ့သူကိုအဆအဆအရာရာမှာဖော်ဖော်ပံ့ပိုးနိုင်မဲ့လူဆိုပါတော့အဆိုးဆုံးတော့ဗျာမိဟာဒီလိုလူမျိုးနဲ့တွဲပြီးမိမတွေကြောက်တဲ့ဟာဟုသမ ्या ကိုရှောက်လုပ်တယ်ဒါပဲမိမှာပုံတွေအများကြီးရှိတယ်ဆို၍တခါမိပြောပြတာသတိရမိပါသည်မိသည်မွေးပြပြချင်းမိဘများတိတ်ကုန်သဖြင့်မြင်ပင်မမြင်လိုက်ပေဆွေမျိုးလည်းမရှိရှိလည်းမဆိုင်မိသည်ခရိယံဘာသာဝင်တဲ့ဝင်ကမေတိလရှင်ကျောင်းမှာနေရ၏
ဆယ်တန်းအောင်၍ကြောင်းထွက်သောမိလက်ထဲတွင်မွေအစိတ်သာရှိသည်အုတ်ထင်းသူမရှိသည်ဖြင့်စော်ကားလိုသူများ၏ရံကိုယွန်းကာအလုတ်တစ်ခုမှတစ်ခုသို့ပြောင်းပြေးရသည်မိသည်စိတ်ညစ်လွန်းသည်ဖြင့်ရှုပ်လှသောရံကုန်မျိုးကြီးဝယ်တညာလုံးထင်ရမြင်ရာလျှောက်သွားနေသည့်အခါရှိခဲ့ဘူးသည်မိသည်သူ့အကြောင်းကိုပြောပြစဉ်ကအတန်တီခါတိုင်းလိုချုံမြမနေပဲအနာဆက်သည့်ပကံလိုအကွဲနာကြီးနေ၏ပြီးတော့သူ့ကောင်းကိုကျွန်တော်ပခုံးပေါ်တင်ကရှာ၍နေသေးသည်မိစပင်ကလေးများသည်ကျွန်တော်ပားပြန်ကိုလာ၍ပွတ်သက်စင်တတိလက်လွက်မဖြစ်ရလေအောင်အထင်ကြီးထင်ခဲ့ရပါသေးတယ်ခမည်းတည်တဲ့မိပုံကဘလို့လဲဟုကျွန်တော်မေးလိုက်၏မိကိုငငယ်ကလေးကအင်္ဂလိပ်မေတီလာရှင်ကျောင်းမှာအပိုင်အပ်ထားတဲ့သူကြောင်းထွက်တော့မအေနဲ့နေရာမှာပထွေးရန်ကြောက်လို့တယောက်ထဲနေရတဲ့ကလားတထေးတယောက်စီမှာအလုံးလုံးတာကလားကကြာသမားတဲ့ဗျာဒီကသွားရပြန်ပြီးဆရာမလုတ်တယ်ဆိုလားကျွန်တော်နဲ့မိတွေ့ကြတဲ့အချိန်တုန်းကမိကဝတ်လုံတယောက်နဲ့ယူတော့မလို့လို့ပဲအခုတော့ဥတည်မောင်စီမှာခမရထွက်သွားပါဟုကျွန်တော်ကလူတက်ချင်သည့်စိတ်နဲ့អော်လိုက်ဤခမ ्या ဘာဖြစ်သွားတာလဲကျွန်တော်တခုမှလိမ်မပြောဘူးခမ ्या ကောင်းဖို့စေတနာနဲ့ပြောတာခမ ्या ထွက်သွားထိုသူသည်ဆောင်းငန်းလုပ်နေရာကျွန်တော်သည်ဂုတ်ပိုးမှဆောင်းဆွဲပြီးလာတာခမ်းမှနေ၍အတွင်းသို့တွန်းတွန်းလိုက်ဤယခုမိဤလက်ရှိအလုပ်မှာတထေးဥတင်မောင်ဤ secretary လုပ်ခြင်းဖြစ်ဤမိသည်ဥတင်မောင်အိမ်တွင်နေထိုင်ဤဦးတင်မောင်မှာမိမဘက်တွင်နမီကျော်ဖြစ်လျာမီလိုအလှကလေးကိုတလ250အလကားပေးပြီးအိမ်ခေါ်ထားသည်မှာယူသွစ်ခြင်းမဟုတ်ပေကျွန်တော်သည်ဦးတင်မောင်ကိုမုံဤသို့တော်သူသည်မျက်ခုံးမျက်လုံးကောင်းကောင်းနှာခေါင်းချွန်ချွန်တတ်တတ်ရရဝတ်စားတတ်၏သူ့ရုပ်သူ့ပစ္စည်းနှင့်သူ့ကိုယ်သူအထင်ကြီးသူဖြစ်လျာဘယ်တော့မှလမ်းပေါ်ကအပေါ်စားမိန်းမများနဲ့မဆက်ဆံပေဘူးတင်မောင်နဲ့မိသည်အများပြောလဲပြောစရာယဉ်နီလွန်း၏သို့တော့ကျွန်တော်မိကိုပထမဆုံးစားတွေ့စဉ်ဘူးတင်မောင်ကိုမျက်နှာကြီးပြက်နေအောင်ထားခဲ့ကကျွန်တော်နဲ့စူးလေဖျားဘက်ထွက်လာသည်ကိုတွေးမိတော့မိဟာဘူးတင်မောင်ကိုမုန်းတယ်မိသိတယ်ဘူးတင်မောင်ကိုအလုရှင်မို့အလိုက်အထိုက်နေရတာဟုအကောင်းဘက်လက်တွေ့လိုက်၏ဟိုတယ်တွင်17နာရီခွဲသည့်အထိမိကိုစောင့်ပါသေးသည်မိပြန်မလာပါမိဟာပြန်အိတ်နေပြီဆိုရင်တော့ကောင်းပါရဲ့ဒါပေမဲ့ဥပချစ်မိအတန်ကိုကြားလိုက်၏မိဟာကြောက်စရာလားကျွန်တော်သည်တသက်နှစ်တကူပထမဆုံးမိမအအတွက်မောင်ကိုလေးငိုရသလိုငိုရကောင်းမလားဟုတွေးမိ၏နောက်တနေ့မိုးလင်းလင်းချင်းမိထံဥတ္တမောင်အိမ်ဝတ်သို့သွား၏မိရောဥတ္တမောင်ရောမရှိပဲဥတ္တမောင်လူယုံကလားကပြားကိုသာတွေ့ရ၏မိညကပြန်မလာဘူးလားလာတယ်တစ်ချက်ကြော်ကြော်မှလာတယ်ဥတ္တမောင်နဲ့ရံဖြစ်ကြတာပေါ့တထေးကမိကိုတိတ်တနာတယ်ဂယုစိုက်တယ်မိန်ကလေးဖြစ်ချင်ရာဖြစ်မှာကိုတိတ်ကြောက်တယ်ကလားကသူ့အတိတ်ပဲနဲ့သူအာရပါရရဲလေ၏ထို့နောက်မျက်ခုံးတစ်ဖက်ပင့်ကတထေးကအတော်စိတ်ဆိုးတယ်မိကတော့ဂယုတောင်းမဆိုင်ဘူးရှင်သဘောမကျရင်လောက်ကထွက်မယ်ထုတ်ပြစ်လိုက်တဲ့တထေးကပဲပြန်ချော့ရသေးချီတော့တယ်ပြူကျုပ်ဖြင့်အတော်သဘောကျတယ်မိနေရတာဖြစ်ချင်တော့တာပဲကျုပ်သာမိဆိုရင်လားကလားကယွန်းစရာကောင်းစွာရဲပြန်ဤကျွန်တော်လဲဘသူကိုမှန်းမသိဒေါသထွက်ကဟေ့ဒါတွေမကြားချင်ဘူးခုသူတို့ဘယ်မှာလဲဘဲသွားလဲနှစ်ယောက်အတူတူသွားတာလားဟုဟောက်လိုက်ဤအိုးသူတို့ဘဲသွားတဲ့ဆိုတာပြောလို့ဖြစ်မလားနှစ်ယောက်ထဲသွားတာကိုခမည်းကလိုက်ပြီးသုံးယောက်မလုပ်ချင်ပါနဲ့သူတို့ဘဲတော့ပြန်လာမလဲမပြောတတ်ဘူးကျွန်တော်ဒီကင်သာရိုက်လိုက်ချင်တော့စိတ်ကိုချိုးနှိမ်ကဒေါသကိုတက်ပြင်းအဖြစ်တို့ကြောင်းလဲမှုတ်ထုတ်ရင်ကဲကွာဒါဖြစ်ရင်သူတို့ဒီလိုသွားတဲ့အခါဘယ်လောက်ကြာတတ်တယ်ခါတိုင်းဟုတနည်းလှဲ့ပြီးမေးရဤမိဟာဥတ္တမောင်ဆက်ကတရီပဲသူပဲသွားသွားဘလောက်ကြာကြာမိကအမြဲသူနဲ့ရှိရမှာပေါ့တရက်ထဲကြာတတ်တာလည်းရှိတယ်
တလားကြာတတ်တာလည်းရှိတယ်ဒါပေမဲ့ဒီတစ်ခါတော့တိတ်မကြပါဘူးလောကိစ္စနဲ့တွားတာမှမဟုတ်ပဲအပျော်သွားတာပဲတပတ်ခါလောက်တော့ပြန်လာကောင်းမယ်နဲ့တူပါရဲ့ကျွန်တော်ဒီဘာကိုမှမမြင်တော့ပဲခေါင်းအောက်ဆိုင်ကထွက်အလာလူဘာဝတီကလာဤအော်တန်ကိုခတ်တဲ့တဲ့ကြားရပြန်သည်တို့တော့ပြန်ပြီးတက်ချင်စိတ်လည်းမရှိတော့မိကိုမုံတီဟုကျွန်တော်ပြောခဲ့ဘူးပေသည်တို့တော့ကျွန်တော်ဤအမုံတီမိကျွန်တော်တယောက်နာတာကတ်နေစေလို့ဒီအမုံမှန်ခုသိရပါပြီမိဒီကျွန်တော်ကဟန်လုံမနေရှက်မနေတော့ပဲမင်းနဲ့ငါယူကြဆို껙ဟုတဘောတက်ရောက်သည့်စကားများကိုပြောလိုက်သည့်အခါသူပြုံးနေကြမထီတကြီးအပြုံးကလေးကိုပြုံးလိုက်၏လို့လဲခေါင်းမညိတ်လို့လဲမညင်ကျွန်တော်ဒီမိကိုနှောက်ရှက်၏မိဘသူနဲ့မိဟာကြားနာပဲမိမြင်ရလူကိုဒုက္ခပေးခြင်းနဲ့ပထမမိကငင်းဆန်၏ထေပြုံပြုံ၏ရှင်ကပါဆိုင်လို့လဲဟူမေး၏ဒီအခါများတွင်ကျွန်တော်ကဘာဖြစ်လို့မဆိုင်ရမှလဲကိုကမိကိုယူမဲ့လူရှင်တိတ်လိုက်မိကသွားချင်ရသွား၏ကျွန်တော်ကမလျှော်ပဲမိအန္တရာယ်တွေကိုဖယ်ပစ်၏လက်သီးကိုမကြာခဏအသုံးချရ၏ကျွန်တော်မျက်နှာမေးရိုးစားတီတို့သည်လဲမကြာခဏဖူးရောက်ရ၏မိသည်ကျွန်တော်ဘက်ကနေနေသူတို့ဘက်ကနေနေမိကိုကျွန်တော်အစွမ်းကုန်ကာကွယ်ပါ၏တခါတခါမူမိသည်မျက်နှာကလေးမသားမရနဲ့ကျွန်တော်နောက်သို့ပါလာ၏မိတော့ဖြစ်ချင်ရာတွေဖြစ်ကုန်တော့မယ်မိအရင်တုန်းကမိထင်ရလောက်ခဲ့ပေမဲ့အခုမလောက်ပါနဲ့တော့မိအတွက်ကိုဆွေရှိပါပြီကိုဆွေကိုလက်ထပ်ပါဆိုတော့လည်းမဟုတ်ပြန်ဘူးတဲ့မိဟာဒီလိုနေရတာတိတ်ပျော်သလားဒီလိုလောက်ပုံတွေနဲ့မောင်ကိုလေးကိုလည်းတတ်ခဲ့ပြီနော်ကိုဆွေတို့လိုတကယ်ချစ်တတ်တဲ့လူများဟာဟိုဥပချက်တို့ဥတင်ပေါင်တို့လိုလူတွေနဲ့ပြိုင်နေရတာမသိမှာဘူးသူတို့မှာရုံမာခြင်းနဲ့စိတ်သာရှိတာပဲမိနဲ့ဝေးရလို့များကိုဆွေတို့လိုယူကြံမယ်ထင်သလားဝေးလိုက်လေမိရဲ့ကျွန်တော်ဒီညင်းညူရာကဒေါသထွက်ရွှင်ရှားလာကမင်းဟာလှဲစားနေတာပဲကိုလေးနဲ့ကြာတော့တမျိုးငါကြတော့တမျိုးဟိုလူတွေကိုတမျိုးလုံနေတာပဲမင်းဟာဂျင်းပဲဟုပြောပြမိလေမိကဘာလို့ရမှန်းမသိတော့အမူအရာဖြင့်တွေးဆိုင်ကနေရာမှကျွန်တော်ခြေရင်းမှာထိုင်ချကအိုးမိဘာဖြစ်နေတယ်မသိဘူးထင်ရရမ်းကျင်တဲ့ယောဂမိမှာရှိတယ်ကိုဆွေမိတေကနီးမှုခရောင်ကတန်းဖြစ်နေရလားမသိဘူးဟုငိုလိုက်၏ငါတော့ချီးမွမ်းပါတယ်မိမင်းဟာငါနဲ့ကြရင်ငိုတယ်တနာစရာလေးပဲကိုလေးနဲ့ကြတော့သူငိုတာမင်းပြုံးတယ်မိဟာယောက်ျားတစ်ယောက်ကိုအကြောကြံဖို့တော့ထိတ်တန်းကပဲမိနာသွားသည်ထို့ကြောင့်ထလိုက်ကကျွန်တော်နှင့်ရှင်ပြည်ရက်သည်ကျွန်တော်မျက်နာကိုမိကရိုက်လိုက်တော့မည်ဟုပင်ထင်နေသည်အကြောကြံဖို့ဟုတ်လားနေပါဦးအခုဘသူကဘသူကိုချစ်တယ်ချစ်တယ်ပြောနေတာပါလေဥတော်ဆွေမိကအကြောကြံမဲ့စိတ်ကူးပြီးကိုဆွေကိုများချစ်တဲ့တခွန်ပြောဘူးသလားမိဘသူကိုမှမပြောဘူးမချစ်ဘူးလူတိုင်းကိုမုန်းတယ်ဒီတခါနာသူကတော့မိမဟုတ်ချေကျွန်တော်ဒီဂယုမထားသလိုဟန်ဆောင်လိုက်ဤပြီးတော့မိကိုရဲပစ်ခြင်းစွာတည်တည်ချာချာကြည့်ဤအိုးကိုဆွေဒီလိုမကြည့်ပါနဲ့မကြည့်ပါနဲ့ကိုဆွေတက်တီကောင်းမှန်သိပါတယ်မိဘာဖြစ်ဖြစ်ကြည်နေနိုင်မှန်သိပါတယ်မိကကျွန်တော်လက်ပေါ်ရန်ကြကငိုယိုရင်းမူးဝေနေသူပမာတလုံးချင်းပြောသေး၏မိကအကြောမကြံရပါဘူးကိုဆွေရဲ့လူများကြံတာမိခံရတာပါ။အိုးမိဘလို့ပြောရမလဲ။မိဘယ်ယောက်ျားတစ်ယောက်ဘလို့ရုံမာတယ်လဲဆိုတာသိခဲ့ပြီးပါပြီ။မိကြောင်းထွက်စအသက်ငယ်ငယ်လေးတုန်းကတွေ့ဘူးပါတယ်။သူတို့ဒုက္ခရောက်ရောမိလောက်တယ်မိဟာကြားနာပဲမိမြင်ရလူကိုဒုက္ခပေးခြင်းနဲ့သူတို့ကိုတနာစေရလားမိကိုမကောင်းကြံနေတာတွေသူတို့ကြောက်ထဲကြရင်မိကတော့ဝမ်းသာလိုက်တာဒါပေမဲ့လေတို့လိုလူကိုတော့မိမရက်ဆက်နိုင်ပါဘူး
လေးကိုမိတကယ်တနာပါတယ်။အိုးမိမှာအတန်းတလုံးမရှိတော့ဘူးလို့ထင်သလား။ကျွန်တော်ကမတုံမလုံအေးဆေးစွာခတ်တာကမိတော်ဆွေဟာကိုလေးမဟုတ်ဘူး။မိစကားတလုံးပြောရင်ပြောင်းနေတာလားလို့တွေးတယ်။ငါကတော့ဟန်ဆောင်နေတာလားလိန်နေတာလားလို့တွေးတယ်။အဲ့ဒါကိုလေးနဲ့ငါကွာတာပဲမင်းဟာတိတ်မွတ်တယ်ကိုလေးအပေါ်ငါဘလို့စိတ်ထားမျိုးထားတယ်ဆိုတာသိတော့ကိုလေးအပေါ်တနာပြတယ်သူတော်ကောင်းကြီးပဲမိကကြက်တေသေးသွားပြီးမှမျက်ရည်များကြားကပြုံးကမျောလင်းကျက်ပြတ်သွားသလိုခေါင်းခါနေသည်မိသည်နောက်တစ်နေ့တွင်ချောင်းဆိုးပြီးအိပ်ရာထဲလဲပြန်၏ကျွန်တော်ကမိကိုဥတည်မောင်းအိမ်မှာမနေစေပဲစေယုံပို့ဤမိသည်ညကကျွန်တော်ပြန်သွားသည့်အချိန်ကစ၍အေးအေးတဲမိုးလင်းအထိထိုင်နေသည်ဟုဥတည်မောင်ကပြောပြ၏မိသည်ဝရန်တာမှာကလက်ထိုင်တစ်လုံးနဲ့ထိုင်ဤအိမ်ထဲဝင်ဖို့ပြော၍မရပလက်ကလက်ထိုင်ပေးသည်ရွှေ့မထိုင်စောင်းပေးလဲမချုံပဲနေသည်မိုးလင်းတော်မိတကိုယ်လုံးသည်ရေခဲလိုအေးဆက်ကသွေးချောင်းသာဆိုးကနေလေသည်ဒီအထက်မှာတောက်လိုက်သည့်စီကရက်ဒါကိုမဖြတ်နိုင်လျင်အသက်တိုမြီဟုဆရာဝန်ကပြောသည်ကိုမိကအာကြီးတဘောကျနေပေသည်မိသည်ကြားနာမှတကယ့်ကြားနာသူ့အမည်သူပြန်ခဲနေပြီးလောကမှာမိသည်ဂျိုးကောင်တက်တဲ့ဘသူကိုမဆိုးသူ့ကိုယ်သူပင်ကောင်းဂျိုးမပေးကျွန်တော်ကမိတောက်နေသောစီကရက်ကိုယူလွှင့်ပြသည့်အခါမိကတမျိုးလေးပြုံးရှာ၏ကျွန်တော်ဒီသူ့အပြုံးမှာမူးနောက်တလုံးလုံးဖြစ်သွားကကိုလေးနဲ့ဖြင့်တူတူလာပါပြီဟုကိုကိုကိုထင်မြင်လိုက်ပေသည်ကျွန်တော်ဒီမိသေးရင်မနေတော့ဘူးဟုတွေးလိုက်မိတော်ကြောင့်ဖြစ်၏မိဆေးယုံကဆင်းလာသည့်အခါကျွန်တော်ဒီတယူးတရာတဲသာယူရနေမိသည်မယူရပဲနေနိုင်ပါမလားဒီဆေးယုံတက်ရတာဟာကျွန်တော်ကြောင့်ပဲမိမှာအတဲနှလုံးရှိသည်ဆိုတာကိုကျွန်တော်ယုံပြီးမိဤအတဲ့နှလုံးသည်ကျွန်တော်လို့လုံလုံဖြစ်ခြင်းဖြစ်မည်ဟုပင်ထင်ကြည်၏ရက်ဆက်သည်ဆိုခြင်းဆိုပါမိဆေးယုံတက်ရခြင်းကိုကျွန်တော်ကျေနပ်၏မိလုပ်ပုံကိုသဘောကျလျက်ရှိ၏မိစကားတစ်ခွန်းပြောလျင်လည်းအရင်လိုတန်တရားမပွားတော့ယုံကျင်စရာမကောင်းတော့မိလက်ကလေးဖြူဖြူဖြော့ကိုဆုပ်ကင်ကဒုအထိအတွေ့ဖြင့်တုံလှုပ်လာသောစိတ်ဖြင့်မယုံနိုင်ခြင်းကိုမေ့ပြလိုက်သည်မိကမူအတိုင်းထက်အလွန်မတုံမလုံပမာမခန့်နိုင်လာ၏ကျွန်တော်ကမိဟုတရောတော်ပါဖြစ်သည်များကိုခါထောက်မပြတ်အေးဆက်ဆက်ပြုံးပြီးကြည်၏တခါတခါအောင့်တက်တဲ့ဖြစ်စရာတရားကြသည့်ပညာရှိဟန်နဲ့ခေါင်းတငိမ့်ငိမ့်လှုပ်သေး၏ကျွန်တော်ကိုရှိသည်ပင်မအောင့်မေပဲမိဖြစ်ချင်တယ်လို့ဖြစ်၏စီကရက်ကိုအနာမရှိတောက်၏ကျွန်တော်ကမိကိုထင်တိုင်းဖြစ်ပါစေဟုပြစ်ထားကဇပွဲမှာထိုင်ငိုလျက်ပထမ evening in Paris အနံကလေးရသည်ပေါ်တော်တော်အေးဆက်ဆက်လက်ကလေးပခုံးပေါ်ကျလာမည်မိမျက်နှာလေးတဝက်ပါးပြန်နှမ်းတို့ကပ်လာမည်ကျွန်တော်သည်ဒီတခါများတွင်ဖြုံးကနေထားကမိကိုဆွေကိုတနေရာရာနှင်ပြီးတော့လေကားအရှိကြီးပါတဲ့အိမ်မက်အကြောင်းစာရေးပြီးတေတော့မခိုင်းပါနဲ့ကွယ်ဟုပြောမိသည်မိသည်မျက်နှာပြက်သွား၏။အော်ကိုဆွေကအစမိဘက်မှမရှိဘူးနော်။ကိုဆွေဟာလေးဘက်ကတိတ်နာနေတာကိုဟုပြောကအခန်းကတန်းထွက်သွား၏။မိဟာကျွန်တော်ွယ်ရာမှာငိုရအောင်ထွက်သွားတာပဲ။တညနေမှာမိကိုတွေ့ချင်၍သူသွားနေကြဟိုတယ်သို့လိုက်သွား၏ဇပွဲတစ်ခုမှာမိကိုအလဲကထား၍ဥပချစ်နှင့်ဥတ္တမောင်တို့ထိုင်နေသည်ကိုတွေ့ရသည်ဥပချစ်နှင့်ဥတ္တမောင်တို့သည်လူကြားကောင်းသောရန်စကားများကိုပြောနေဟန်တူ၏ဘာပဲဖြစ်ဖြစ်မျက်နှာကအတွင်းတံံကိုမဖုံးနိုင်ပေမိကကလေးငယ်ပမာအပြစ်ကင်းစင်သည့်မျက်နှာဖြင့်ပြုံးနေ၏ကျွန်တော်ကမူအပြုံးဤနောက်ွယ်ကရက်ဆက်သည့်အရိပ်ကိုလှမ်းမြင်သည်ခဏကြာသောဟိုတယ်တို့ထုံးစံအတိုင်းတတောင်းကဒုံတိုင်းနှင့်ဆူညံတပ်ပုတ်ကြ၏အ
အရက်ပလင်းခြင်းရိုက်တံဖန်ခွဲကွဲတံကလတ်ထိုင်ဖြင့်ပေါက်တံစသဖြင့်ရုပ်ရှင်စတန်ကားဆန်လှ၏ဥတ္တမမွေးထားသည့်လူမိုက်များနှင့်ဥပချစ်တပြည့်ပုလစ်များရန်ဖြစ်ကြသည်အကြောင်းရင်းကတော့ထင်ပေါ်လွင်လာပါသည်ဥပချစ်ကရန်ဖြစ်သူများထံသွားကာဖြင့်ဥတ္တမမသိခြင်းအောင်ဆောင်နေတော်လဲသူ့လူများကိုမကြောက်နဲ့ဟူသောအတိတ်ပဲဖြင့်လှမ်းပြီးခေါင်းငယ်ပြ၏မိကမူဘာကိုမှမမှုပဲအေးအေးဆေးဆေးပင်စားတောက်မြဲစားတောက်နေသည်မိမတုံလှုပ်သည်ကိုကြည့်ကာကျွန်တော်ရင်တွင်ကြက်လာ၏ကျွန်တော်ဘေးကအင်္ဂလိပ်အိမ်ကဒရိုက်ဘာလိုလိုဘီလက်ပြန်လိုလိုတယောက်ကပေါင်ပွန့်ကိုတစ်ချက်ပြီးတစ်ချက်စားရကဥပချစ်နဲ့ဥတ္တမဖြစ်ကြပြန်ပြီခမားနားသာထောင်းနေဒါနဲ့မဆုံးသေးဘူးမှန်အရင်ခံတရခံကြည့်မလားဟောဟိုမှာမီးတဲ့မလှလားဟုမိကိုမင်းငော့ပြကကျွန်တော်ကိုမျက်စိတစ်ဖက်မိတ်ပြ၏အဲ့ဒီမိမဟာလေမိအကြောင်းကိုသူများပြောစံကြားရတာများလာပြီကြားရတိုင်းကျွန်တော်စိတ်မသက်မသာဖြစ်ရ၏ထို့သူဘာမှထပ်ပြောဖို့မလိုပါလုံလောက်ပါပြီကျွန်တော်သည်တော်ပြာဟုငေါပြစ်လိုက်၏ဥပချစ်ပြန်လာတော့မိနှင့်ဥတ္တမောင်တို့မရှိတော့ပေထထသွားသည်ကိုကျွန်တော်မမြင်လိုက်ဥပချစ်ကအန်တချက်ကြိတ်ပြီးအခန်းပြန်သို့ထွက်သွား၏ကျွန်တော်လည်းမယောင်မလည်လိုက်၏ဥတ္တမောင်ရောမိရောဥပချစ်ရောရက်နေသည်ကိုတွေ့ကတကားဝမှာသူတို့ကိုကြောပြေး၍ရက်လိုက်၏ခမည်းတော်လစ်ပြေးတာကိုဗျဥပချစ်ဤရေရေမောမောအတန်မိကကြောက်လို့တယ်ဗျဥတ္တမောင်ဤစင်ကြီးမိကြောက်တယ်ပြောပါဘူးဟုမိပြောတဲ့အံကိုကြားရ၍သူတို့ဘလို့ဖြစ်နေမည်ကိုလက်ကြည့်ချင်လာ၏ဥပချစ်ကကျုပ်တို့သုံးယောက်ဂလုတ်သွားမယ်ပြောတာနော်နှစ်ယောက်ထဲတော့မသွားပါနဲ့ကျုံလေကြည့်ကျင်ပါသေးတယ်ဟုခက်ရွှင်ရွှင်ပြောတဲ့ကိုကြားသည်ခမားကြည့်ကျင်ရင်လက်မှတ်ဝယ်ပေးပါမယ်ဗျာတညာလုံးယုံထဲကမထွက်ပါနဲ့တယုံပြီးတယုံဆက်ကြည့်ပါကျွန်တော်တို့ကတော့မကြည့်ပါဘူးမိကကားလျှောက်စီးမယ်ပြောတယ်ဥပချက်ကတော့မျက်မှောင်ကုတ်သွားမှာပဲဥတ္တမောင်ကမဲ့ရွယ်ပြေးနေမလားဤတို့တွေးမိကైမိသည်ကျွန်တော်ဘေးနားသို့ဖြတ်ခနဲပေါ်လာ၏လာပြရအောင်မိနဲ့ကျွန်တော်ဒီအခန်းတွင်းတို့ပြန်ဝင်ကဟိုတယ်ဘေးပေါက်မှခတ်တုတ်တုတ်ဆင်းဤညင်ရထားတဲ့စင်းပေါ်တက်ကအမြန်မောင်းခိုင်းရင်ဘေးကတရုတ်ကက်ကလေးများကိုကျွန်တော်ပိတ်ဤမိကမပိတ်နဲ့ဂယူးဆိုင်လို့ဟုပြောဤညင်ရထားလဲအတော်ပြေးသည်ဟိုတယ်ဒီနောက်မှကြံခဲ့ဤထိုးတက်များနေလေမလားသို့တော်နှစ်ယောက်စလုံးဒီပြောင်းရန်ဖြစ်လောက်အောင်မိုက်ကမ်းမည်မဟုတ်ပေ။နှစ်ယောက်လုံးကြော်ကြားသည့်လူကြီးလူကောင်းများဖြစ်ပေသည်။ကျွန်တော်လည်းမိကိုငေးမောပြီးကြည်ဤမိရဲ့ကိုဆွေးကိုလက်ထပ်ပါတော့။ကိုဆွေးတို့နှစ်ယောက်ရန်ကုန်ကထွက်ပြီးတော်တဲ့တောင်တဲ့သွားနေရအောင်ဟုကျွန်တော်ဒီပျော်ပြောင်းညင်သာစွာအောက်ကျခံ၍တောင်းပန်လိုက်သည်။မိကဘာလုပ်တယ်လဲ။မိကတောင်းချော်ချော်ရဲကကျွန်တော်ကမတိလိုက်မတိပါသာ။ပြောရအောင်ပေါ်မီလက်ထပ်ပါလို့ဆိုတာမိကဟဲ့အန်ဟုရှင်းရှင်းပင်ညိကျွန်တော်ကမိရဲ့ကိုဆွေးကိုတလောက်မုန်းသလားဟုမချိမဆန်မေးလျင်မိကကျွန်တော်တဆင့်ကြဘူးသောအဖြေကိုဖြေ၏မမုန်းပါဘူးမချစ်ပါဘူးကျွန်တော်ဤခေါင်းတွင်းသို့အကြောက်တမျိုးဝင်လာပြီးမိကိုငေးကြည့်မိသည်မိကဒါကိုကြည်နက်ဟန်ဖြင့်ချိုမြစွာပြုံးလိုက်၏စနေတညမှာမိထံမှာဥတ္တမောင်ဆုံးပြီးအမြန်လာပါဟုအတိတ်ပဲရတော့ဇာတဆောင်ရ၏အချိန်မှာ17နာရီကျော်ပြီးစာမှာအရေးတကြီးလွတ်လိုက်သဖြင့်ချက်ချင်းထပြီးသွားရသည်ရောက်တော့အိမ်ခန်းတွင်းဝယ်ကဒင်ကိုကန့်လန့်ဖြတ်ကာလဲလျက်တည်ဆုံးနေသောဥတ္တမောင်ကိုတွေ့ရ၏ညအဝေးအစားကိုဝတ်ထားသည်လက်တွင်တက္ကလလက်အိတ်ဆွထားသည်ဘယ်လက်မှာတနတ်ကိုခတ်လျှော့လျှော့ကင်ထား၏ညာဘက်ရင်ဘက်မှာသွေးများခဲနေသောတနတ်တံရရှိသည်ကျွန်တော်၏ဘေးတွင်မိသည်ရင်ကလေးပင်ကဥတ္တမောင်အလောင်းကိုတလက်ပလိမင်းကြီးကိုတလက်ကျွန်တော်ကိုတလက်လက်ပတ်ကကြည့်နေလေ၏
ลูยงกะลากะเปียมาไอ้เด้วนไลเอียนเปลี่ยนถั่วไลเพียงปะยาคั่นดิอีอสีกันมะมาไอ้ชิตวนจ้าวยั่วตองลุ่งณีจาติอุตติมังหาบาจ้าวตัตเตบาเลดีโลลูซาตัตเตติโกจโนมะยงไนเปมิอีอุตติมังติปิ่ปิ่ซงซงชันชันตาตาณีตูปิปิเอมตันตัตติจองเปติจโนติอุตติมังเตนเดบงโกซิซิซัสซะจีเยนกระเดนอีอนาคเวอณีหมองยึกจาจามาปะเลยินโดกะเลโกก้าวยะติมามะลวยลาจีดีอะมุโกมิมิโกโกตัตเตมุหุมีกะต่ายอีปะเลยเมนจีกะซิสะยาเมเสยามะโกซิเมอีดีอะตวนจโนกากะอะเยชิยเป็ดปีหุโตอะญีเนอะโซยะส่งดาวยอกลาอีส่งดาวโตทงซันอะต่ายจีติตูติมีต่ายแจกโกกะยูมะไซไปมีติยะคุมะโฮเทลกะป่วยกะเปลี่ยนลาติตูติไอ้งาอคอล่วมะเปลี่ยนลากะอาลองติยะติมีดีอีตุจโนอาเปาะปะณีเซนจโนติมีเมญนาโกเซ็งเซ็งจีณีมิทุนะมีดีอเวตวาเลอิสงนอกกาซิซิจิชุปีนะจโนเนเมนจีอจาตวนลายะกาดาหาลุตัตมุเวหุตะทิชะเลเนสวาเปาะเลติจโนติสัทนายีไออะตวมะยินโนกะเลโกยองยันปีซันตัตมิลาอิสงนอกโกเลซ้วยทูจินลาอิมีคุณีชิณีเยဘလုံးနေမလဲဟုတွေးဤသို့တော်မိဆင်းလာသည့်အခါကျွန်တော်ကလူတတ်မှုဖြစ်ကြောင်းပြောလျင်မိက"အိုး"ဟုအံ့ဩသွားယုံမှဘုံမဖြစ်ချေနောက်တစ်နေ့တွင်ဥပချက်ကိုဖမ်းလိုက်၏တေတိညာကတနတ်တန်ပင်မကြားကြတေပြီးအတော်ကြာမှသိရသည်အမှုသည်အနှဲငယ်ပတ်ချလဲနေစဉ်ကျွန်တော်သည်တက္ကစီတစည်းကိုတနေ့အတွက်ငါကမိကိုခေါ်လာ၏ပြည်လန်းတလျှောက်ဖြေးလေးစွာမောင်းလာ၏မိသည်ကျွန်တော်ဘေးမှငြိမ်ပြီးထိုင်လိုက်၏ဘသူမှစကားပြောဖို့အစိတ်မကူမိစိတ်ထဲကဘာဖြစ်နေသမီးကိုတွေးမိ၏ကျွန်တော်ကမူတုန်လှုပ်၍နေ၏တတိကြောင်၍ကြောင်၍လာသည်ဒီကားနှင့်ပင်လွတ်ရကြွရမောင်းပြေးခြင်းလာ၏မိကတိတ်ဆိတ်ခြင်းကိုထိတ်လန့်လာသည့်တပွဲပြန်စရာကြီးဟုကျွန်တော်အားစကားပြောရန်ခိုင်းလိုက်၏ကျွန်တော်မှာဘာဖြစ်တော်မှမသိပဲစိုက်ကြည့်မိရာမိကဟန်မပြတ်အောင်သူ့ကိုယ်သူထိန်၍နေ၏မျက်နှာတစ်ချက်ပြတ်သွား၏နောက်ဆုံးတွင်ကသူပြုံးနေကြအေးဆက်ဆက်အပြုံးကလေးပေါ်လာ၏ကျွန်တော်ဒေါသထွက်ကာရဲလိုက်ပါမည်ပြစ်ပြီးရဲလိုက်စမ်းပါဟုအော်မိရာကိုဆွေဘာဖြစ်နေတာလဲဟုဝန်းနေသွားသလိုမေး၏မီဥတ္တမောင်တေတဲ့ညကအင်ကြီးတထံမဆုပ်ဘူးလားမိပလဲရင်တို့လေးကိုမပြောက်ဘူးလားမိသည်ဘာဖြစ်သွားသည်ကိုဖော်ပြနိုင်ဖို့ရာစကလုံးတော်တော်များများတုံးရပြီမိမိသည်ကြောက်သွား၏ပြီးတော့ကျွန်တော်အားရွံ့မုံသွားပြီးအရှုံးပေးလိုက်၏တို့တော်တတိဆောင်လိုက်၏မိသည်ဝိုင်းလည်နေသောမျက်လုံးများဖြင့်ကြည့်ရာအာယူပြီးပြုံးလိုက်ရာအပြုံးသည်အမဲဖြစ်၍နေလေသည်မိဟာကိုလေးကိုတော့တေခိုင်းလို့ရတယ်ဥတ္တမောင်ကတော့ဒီလိုလူစားမဟုတ်ဘူးဒီတော့မင်းကိုတိုင်ကိုတိလက်ရောက်တတ်လိုက်တယ်မိညင်းချင်ညင်းဩကျွန်တော်ကပလဲရင်တို့ကလေးကိုပြလိုက်ရင်တို့ဤအတွင်ပဒုံမအင်းကြီးအစုပ်ကလေးသည်ညံ့မြဲညံ့နေသေးသည်ရင်တို့မှပလဲပွင့်ခံကလေးမှကျိုးလူကျိုးချင်ဖြစ်နေသည်ဥတ္တမောင်နဲ့မင်းသူ့အခန်းထဲမှာဟိုညကရှိတယ်မင်းတို့ဘာဖြစ်တယ်လဲတော့ငါမသိဘူးနှစ်ပတ်လုံးချင်လဲလုံးမယ်ဟာဟာပြီးတော့မင်းဟာတခုခုဖြစ်ပြီးဥတ္တမောင်ကိုပြစ်တတ်တယ်ပြီးတော့သူ့ကိုယ်သူတတ်သေးပါတယ်ဖြစ်အောင်မင်းတွေးအေးအေးနဲ့လှုပ်တယ်ငါမျက်မိသေးတယ်မီးရဲ့မိမလှလှနွဲ့နွဲ့ကလေးတယောက်ကယောက်ျားကြီးတယောက်ကိုပြစ်တတ်တနတ်ကလက်ရာတွေတုတ်ပြစ်တေတုလက်ကိုလက်အိတ်ဆွတ်ပေးပြီးတနတ်ထက်ပေးဒါမှလက်ရမရှိတာယုတ်တိတံမာကိုတိတ်ညံသွားတာပဲနော်အဲ့ဒီမိန်ကလေးမျိုးမိမဖြစ်ချင်ဘူးလားဘလောက်တတ်တိခေါင်းတယ်လဲအလောင်းကောင်ကြီးနားမှာညာကြီးမင်းကြီးတကုတ်ကုတ်လုံနေတာလေမိသည်မျက်စိများမှိတ်၍လက်လေးနှစ်ဖက်ကိုသူ့ပါအက္ခာ
พยาพยาหุมะปีมะตะตะนิญะนามาแลโอซาตวากะนโกกะผ่อยาตวนอคุบายองมะมะชิดอเบเนอิมีจ้าวหันซองเปียนมีตะไลตากะพยาตะดอไกดาฤตอบาร่อกวยเมนอุติมังโกตัปปงกะลีပြောပြပါဦးနားထောင်ရအောင်မိကကျွန်တော်လက်ဝါးပေါ်ကပလဲရင်တို့ကလေးကိုလူယူတော့မလို့ကြည်ရင်ကမူးဝေသွားတယ်လို့ခေါင်းနှောက်လန်သွားကကိုဆွေမိကိုပလိတ်လက်အပ်တော့မလားဟုအာနဲစွာမေး၏တယောက်အသက်ခံရရင်တယောက်ကျိုးစင်တက်ရတာပဲမိ။အိုးကိုဆွေရဲ့မိကိုမချစ်တော့ဘူးပေါ့နော်မိတေမအေးမဲ့အမုန်းကြီးနဲ့ပေါ့နော်အဲကိုဆွေးကိုချစ်တယ်လို့တခါမှမပြောဘူးတာခုပြောတော့မယ်ထင်ပါရဲ့ဟင်မီမင်းဟာတိတ်ဆိတ်လွမ်းနေနေတူတယ်လဲပေမဲ့ငါအကြောင်းတော့မင်းကောင်းကောင်းမသိသေးပါဘူးမီမင်းဟာတိတ်ရဲစရာကောင်းတယ်ရဲစရာမှတကယ်ရဲစရာကျွန်တော်ကတဟာဟာရဲပြက်လိုက်ရကမီအကဲကိုကြည့်လိုက်ဤကျွန်တော်စကားနဲ့ရဲတန်သည်မီကိုထိသွားဤမိမာနာကိုထိသွား၏ထို့ကြောင့်မတည်ငြိမ်လှသောအတန်ဖြင့်ကျွန်တော်ရဲတာကိုလိုက်ပြီးပဲ့တင်ထက်ရန်စူးစား၏သို့တော်စူးစားမှုသည်အလကားမိရဲတန်သည်အအစကားပြောသည်လိုမဆုံးခင်ရက်တန်းမှရက်သွား၏မိစကားပြောနိုင်သေး၏ကိုဆွေဟာဘလောက်မုန်းเสียရကောင်းတယ်ဆိုတာမိသိပါတယ်ဘလောက်များကိုဆွေကိုမိမုန်းဖို့တင့်လိုက်ပါလဲအိုးတေလူအောင်ကိုမုံပြက်လိုက်ဖို့တင်ပါတယ်ဟုခါတိစွာညီးကဒါပေမဲ့ဒါဟာမလုံနိုင်စုံအလုပ်ပဲသူ့ကိုမုံဖို့ရမိမလုံနိုင်ပါဘူးဟုတီတိုးစွာကျွန်တော်မကြောက်အောင်သူ့ကိုသူပြော၏ဘာဟုကျွန်တော်ပြန်မေးလိုက်သည်ကိုပြန်မပြောတော့ချေထို့ကြောင့်ကြောက်လဲမကြောက်ပူလဲမမှုဟန်ဖြင့်ဥတင်မောင်ကိုတတ်ပုံပြောပြ၏သူ့ကိုမုံတယ်တက်ပြစ်ချင်တော့အောင်ကိုမုန်းတယ်မိကိုသူမကောင်းကြံနေတယ်မိလူဖြစ်ရှုံးအောင်လှုပ်ချင်တဲ့သူ့ကိုကြောက်အောင်လှုပ်ချင်တယ်အဲ့ဒီညကဝီစကီတောက်ပါအောင်လားတဲ့မိကိုခေါ်တယ်ကောင်းသားပဲလို့မိကလိုက်သွားတယ်ထမင်းစားခန်းကိုသွားတာပဲသူ့အိတ်ခန်းကိုဖြတ်သွားရတယ်သူ့အခန်းဝါရောက်တော့အတင်းဆွဲခေါ်ပြီးတကားပိတ်တယ်သူ့ပလာကြီးကိုလည်းကိုဆွေတိတာနဲ့သူကပြောသေးတယ်မီကျုပ်ကိုကြိုက်တယ်မဟုတ်လားဟန်ဆောင်မနေပါနဲ့တဲ့ထွီးရွံစရာကောင်းလိုက်တဲ့ပါဇက်မီကအကြံယူပြီးသူ့အိယာပေါ်လှည့်လိုက်တယ်သူကတော့တကယ်အောင်မေ့တာပေါ့ဒီလိုနဲ့မီကသူ့ခေါင်းအုံနဲ့သူ့ခေါင်းကိုလှမ်းအပေါက်မှာခေါင်းအုံအောက်ကတနတ်ကလေးထွက်လာပါလေရောပစ္စတိုလေးတိတ်လာတာပဲသူ့လက်ထဲမှာကိုဆွေမြင်နေမဟုတ်လားမီကပြက်မဲ့ချိန်လိုက်တော့အမလီသူ့မှာကြောက်လိုက်တာယောက်ျားမဟုတ်တယ်လို့ပဲကြောက်လိုက်တာမိကိုရှစ်ခိုးမလို့ဘာမလို့လို့နဲ့တောင်းမှန်လိုက်တာကလည်းစကားတောင်းမပြီးတော့ဘူးမိကဖြင့်သဘောကျကျလာတာနဲ့ကရင်ဘောကဆင်းပြီးသူ့အနာကတ်တယ်သူကလက်ပတ်ပြီးပြေးတာပဲနောက်ဆုံးမိကပိတ်ထားတဲ့တကားဝကိုကြောမီရက်ပြီးသူ့ကိုတည်တည်ချာချာချိန်တယ်သူကတုံချိပြီးကရင်ကိုမှီရက်ရင်မလုံလိုက်ပါနဲ့မီရဲ့မလုံလိုက်ပါနဲ့တဲ့ဟင်ကိုဆွေမိသားဒီတနတ်ကိုမတွေ့ရင်မိကတောင်းပန်ရမယ်စကားမဟုတ်လားဟာဟာမိကတော့လက်ရလာတာပဲသူ့ဖြစ်ပုံကိုကြည့်ပြီးအရသာရှိလိုက်တာကိုဆွေရဲ့သူလည်းအတန်မထွက်နိုင်တော့ဘူးနောက်ဆုံးပြုတ်ပြဲပြီးအကြည့်မှာမိကပြစ်လိုက်တာပါပဲမိသည်ယခုပင်ပြစ်လိုက်ရသလိုစိတ်အားထက်သန်ကဝမ်းမြောက်ဝမ်းသာဖြစ်လာ၏ကျွန်တော်လည်းကောင်းမောင်ရင်ထင်ရမြင်ရဝမ်းမဆောင်မိအောင်ကိုကိုကိုချော့ရပါ၏ကျွန်တော်တို့သည်အင်းရကန်ဆောင်တို့ရောက်ကမိကိုခေါ်ပြီးရေစက်တို့ဆင်းလာ၏မိကမတိုက်တွန်းရပဲစကားဆက်ပြန်၏တနတ်ဟာအတော်မြည်သားနော်ကိုဆွေမိဖြင့်တန်လျာကအစီကံတွေပြေးလာမယ်လို့အောင်းမိတာဒါပေမဲ့သူအခန်းကသူချမ်းသာတဲ့များလောက်ထားတဲ့အခန်းဆိုတော့တိတ်လုံးတယ်။အုတ်ကမိကန်ကြောက်ပြားတွေတိုက်ကြီးကလည်းဟိမ့်တာနေတာပဲ။သ
ตอยงอดันอเปญมะทรัพูตันเลียกะเลโฮอซวนมามีกะเลตุกุตุตัดเตเดเทนออโกสุยเปียวตะโลเวลบีอเวอซาเลบีโฮเดถั่วลาดาบอมีตุกุตัดดอ6นาทีลောက်ชิบีมี9นาทีกว่าอติโฮเทลมาชิเดดาจองตุเตดอฉะชิ้นโฮเทลเปลี่ยนบีลูรินเนย้อนเนไลดาบอบะดูมะมีไอ้ขณะเปลี่ยนตัวมันไม่ตีบูตู้โกตัดแค่มันไม่ตีบูตะไลสิดดอลูไรก็มีหาไอ้ก็ลาขอได้อธิตะญาลงโฮเทลมาชื่อเจลุถั่วลาล่ะจ้าได้มะหุล่ะมีดีกันเยยวนกงเงี้ยนี่ฉันสิทธิ์ดีแลโฮดีคงปอกกาชื่อปีกันเยดีซ้องเหลอตู่มาไลนุกะเลเมียบองพ่วนนี่กันเซตโตลาเยย้ายดอเยลงกะเลเมียตีစီချင်းထိုင်နေတော့မိခြေပြားနဲ့ထမိန်စားကလေးကိုဆူဆွတ်စေသည်ကျွန်တော်ဒီဒါကိုစိုက်ကြည့်ရင်စိတ်အနှဲငယ်တည်ရာရလာ၏ဤသို့ကြာမြင့်စွာပင်စိတ်မကောင်းပွေရာငြိမ်နေကြစဉ်မှာမိကအတော်တော့မွန်းမှာပဲဟုရေကိုကြည့်၍သူ့စိတ်ကူနဲ့သူပြော၏ကျွန်တော်ကတည်ကြည်စွာမိတော့ဖြင့်ဘာပြောပြောတနက်ပဲကြိုက်တယ်မိလေတေရရဲ့တနက်ပြစ်ခံရပြီပဲတေပါရစေဆူတောင်းလာတယ်ပြုံးကနေလွယ်လွယ်လေးတည်သွားတာပေါ့ချောင်းလည်းမစိုးတွေးလည်းမအံ့ရဘူးမိတိတ်အတက်မပြင်းပါဘူးတနတ်တစ်ချက်နဲ့တည်ပါတယ်အင်းကိုဆွေကတော့တိတ်ကျဉ်တတ်နေပြီပေါ့လေတငယ်ချင်းအတွက်ကောင်းကောင်းလက်စားချေလိုက်ရပြီပဲကိုဆွေဟာလေးကိုတိတ်ချစ်တယ်နော်မိထက်ဆယ်စားချစ်တယ်ဆယ်စားဆယ်စားမိသည်ရည်ရွေးလာကကျွန်တော်အားစိုက်ကြည့်ရှာ၏ကျွန်တော်ကမူတန်ထိတ်တန်ချထားသောမျက်နှာဖြင့်ထားလိုက်၏အဖိုတွေပြောမနေပါနဲ့ဆိုမီအလောက်ဟာအလုံးနဲ့တူအောင်လုပ်ရမှာပဲမင်းဘလို့ဆက်ပြီးချော့ချော့မြို့မြို့ငါမကြတော့ဘူးမီရေကိုဆွေခုမိကိုဘလို့မုံမုံတခါတုန်းကတော့ချစ်ခဲ့ဘူးပါတယ်မဟုတ်လားကိုကိုပြောစမ်းမီမိကိုပလိတ်လက်ထဲအခုမအပ်ပါနဲ့ထာနာကိုသွားတိုင်နဲ့မှာမိအိမ်ကစောင့်ပါတယ်မိကိုတနတ်တလက်ရှာပေးပါကိုဆွေလိုချင်တာဒါပဲမဟုတ်လားမိလည်းမလွမ်းပါဘူးမိဒါနဲ့မတရားလို့နေရရင်လည်းနေရလှသုံးလှပေါခုမိအစုပ်ဟာတချမ်းပဲကြံတော့တယ်ပြောတယ်အေးငါစဉ်းစားမယ်မိဒီတခါတော့ဟန်ဆောင်နေခြင်းကျွန်တော်ကိုလှိမ့်နေခြင်းမဟုတ်တော့ဟုစွမ်းအားရှိတယ်မြတ်တွေ့ရပါသည်မိတလောက်ပဲ့ကင်နိုင်လျင်ကင်ပါစေတော့တလောက်မိတက်နိုင်လျင်အရှုံးပေးအញ្ញံခံပါတော့မိကျွန်တော်ဒီပလဲရင်တို့လေးကိုမိလက်ထဲထည့်လိုက်သည်မိကဒါကိုနားမလည်သေးပဲတွေ့ဝင်နေ၏တခုခုပြောခြင်းပြီးမပြောနိုင်နှုတ်ခမ်းလေးများတုန်နေ၏ကျွန်တော်ဒီသူ့ရင်တို့ကလေးကိုယူကာအင်းရရေကန်လေသို့လွန်ပြစ်လာ၏ပြီးတော့ချစ်သူမိကိုမထီရမကန်ရဲ့တနာယူရစွာပွေဖက်၍မိဟုတာတာလိုက်မိပါသည်မိဟာမိမဟုတ်ဘူးမိပဲငါ့ကိုရှို့နေတဲ့မိပဲမိလေးရဲ့မိလဲဒီတွင်မှအကြီးအကျယ်ထိခိုက်သွားဟန်ဖြင့်ကလေးတယောက်ငိုသလိုလွတ်လွတ်ကျွတ်ကျွတ်ပင်ဆိုင်ကြီးတငယ်ကိုလေ၏ညနေသည်လှပ၏နင်းမလွမ်းသေးပေကျွန်တော်သည်တန်းစင်လန်းဆန်းသောစိတ်ဖြင့်မိအိမ်သို့ကုန်းချောင်းလျှောက်လာ၏မိသည်ဥတည်မောင်အိမ်မှမနေတော့ပေအတော်ကြီးတယောက်နှင့်အခန်းငှားပြီးနေ၏တိမ်တောက်သည်ဖြင့်အတော်လင်းတော်လည်းနေကြသည်နှင့်အမောင်သည်ဖြုတ်ခနဲဝင်လာရာလမ်းကိုမြင်နိုင်အောင်စီကရက်ကိုကြမ်းကြမ်းဖွာရပါ၏လူတယောက်သည်ညံဆန်းစွာရှေ့သို့ရောက်လာ၏ရှေ့တူရှုကလာတာလားနောက်ကလာတာလားတောင်မသိပေမိခနာညိပရစေဟုပြော၏သူကရေကနေစီကရက်ညှိလိုက်ရာနှာခေါင်းတူတူမေယိုကြီးကြီးကြမ်းတမ်း၍အောက်တန်းစားမျက်နှာပြားကိုတွေ့ရပေသည်ထိုလူကိုအလိုလိုမကြည့်ခြင်းဖြစ်ကစီကရက်ပြန်ရလျင်ရခြင်းထွက်လာရဘေးကကပ်ပြီးပါလာသည်ဖြင့်စိတ်တူတူနဲ့ဟဲ့လူဒါဘာသဘောလဲဟု
ဟောက်လိုက်မိ၏ခမည်းနောက်လိုက်တဲ့တဘောပေါ်ဟူဖြစ်ရင်အတံမထွက်အောင်တိုးတိတ်စွာရှာ၍အေးရာကခမည်းမိကိုတိတ်ချက်သလားဟူခတ်တီတီမိ၏ခမည်းဘာပြောစရာရှိလဲရွှေတမြောင်ဆိုတာကြုတ်ပဲရွှေတမြောင်သည်နမ်မြီကြီးလူမိုက်တယောက်ဖြစ်၏သို့တော့အလိမ်မာရှိသဖြင့်လူတဲသူတဲဝန်ဆန့်၏အစိုးရနှင့်တဲ့၏ခေဟောင်းကအမျိုးမျိုးစိုးသွမ်းရန်ကားခဲ့တော်လဲအေးအေးဆေးဆေးပင်နေ၏ကျွန်တော်သည်စီကတဲ့ကိုဒေါသတကြီးလွန့်ပြစ်ပြည့်ရာကရွှေတမြောင်ရဲ့မိရဲ့တော်ဆွေရဲ့ဒီသုံးယောက်ဟာဘလို့တက်ဆိုင်နေတယ်ဆိုတာစဉ်းစားလို့မရဘူးအန်ကျိတ်၍ပြောမိ၏အဲခမားယူနေတယ်လို့မိပြောသွားတာအမှန်ပဲဟုသူ့ကိုယ်သူပြောကတိတ်စိတ်မတူပါနဲ့ကျွန်တော်ပြောချင်တာကခမားရောကြုံရောမိဆက်အလှက်ကိုခံနေရတယ်လို့ဟုပြော၏သူစကားကိုဂယုမဆိုင်ဟန်ဆောင်းလိုက်တော်လဲဟုပွဲတောင်းလိုက်မိပြီးသားဖြစ်ရ၏ဥပချက်ကိုနေလေကလွတ်လိုက်တယ်ခုပလိတ်တွေကျုံနောက်လိုက်နေတယ်တရက်ခန့်ကျုံမှန်းတီးသွားပြီကျုံမရှိတော့အိမ်ဝင်ရှာသွားတယ်ဥတ္တမောင်ဘလောက်ချမ်းသာလဲဆိုတာခမည်းသိသလားကျုပ်သိတယ်မိကိုဥတ္တမောင်ကတခါတခါဆင်ပေးတယ်ကျုပ်ကဟေးမိတဲပွားနေပါလားလို့မေးတော့မိကရှင်ကောမပွားချင်ဘူးလားတဲ့ရွှေတမြောင်ကအကဲခတ်ကြည့်ကြည့်ဤမိကိုကြောက်လို့လူတောင်ကြတာအံ့ဩစရာမကောင်းဘူးလားကြုံမိကိုတိတ်တော့မယုံပါဘူးဒါပေမဲ့မိဟာတဘောတွေ့စရာတော့အတော်ကောင်းတယ်မိကဥတ္တမောင်စီမှာအလုံးလုံးတော့ကျုပ်ကစူသေးတယ်ကျုပ်တို့ခဏအဆက်ပြတ်သွားသေးတယ်တနေ့တော့မိကကျုပ်ကိုပြောပြတယ်ဥတ္တမောင်ကိုသူနှက်နေတဲ့အကြောင်းဥတ္တမောင်ပစ္စည်းပဲမရှိတဲ့အကြောင်းကြုံအေးအေးနေတာကိုလူတိုင်းသိပါတယ်ဒါပေမဲ့ဝါဒနာဟာအဆွတ်နိုင်ခဲသားပဲမိနဲ့တွေ့တော့ကြုံစိတ်ပါလာတယ်ဒါနဲ့ကောင်းပြီဆိုပြီးကြုံတို့ကြံ့တယ်ကြုံတို့ကြံ့တယ်ဆိုပေမဲ့မိကကြံ့တာပါကြုံနောက်ကလိုက်ငအပေါကြုံဟာမိနဲ့ကြတော့ငအဖြစ်သွားတာပဲမိဟာလှလွန်းတယ်ပြီးတော့ရဲတယ်ရဲရောတယ်ဒီတော့ကြုံဟာအနိုင်ခံရတာပေါ့ယောက်ျားတယောက်ယောက်ဟာမိန်းကလေးတယောက်ကိုပိုင်လိုက်ရရင်နိုင်လိုက်ပြီးထင်ကြတာပဲမိနဲ့ဆိုရင်တော့မိကိုပိုင်လိုက်ရင်မိအနိုင်သာခံပြီးတော့မိကပြောတယ်လွယ်လွယ်ကလေးပါတဲ့ဒါနဲ့ကျုပ်ဟိုညမှာဥတ္တမောင်အိမ်ကိုသွားတာပေါ့မိကအသင့်ဆောင်နေတယ်ပြီးတော့ကျုပ်ကိုသူ့အခန်းထဲဖွက်ထားပြီးဥတ္တမောင်ရှိရာအိမ်ရှိကိုသွားတယ်ကျုပ်စီကိုတခါပြန်လာပြီးငနေကြီးကိုဖြီးခဲ့ပြီးမိနဲ့သူအခန်းထဲသွားမယ်နောက်ကလိုက်ခဲ့ပြီးတော့အခန်းအပြင်ကစောင့်မိတကားဖွင့်ပေးမယ်တဲ့ပြောတယ်ကျုပ်ကဥတ္တမောင်အခန်းဝကစောင့်တယ်မိနဲ့ဟိုလူကအခန်းထဲမှာပေါ့ကျုပ်ကလူဆိုးဆိုပေမဲ့မနာလိုတတ်တာပေါ့မရအတွက်တော့နာသေးတာပဲကျုပ်အတင်းဝင်မယ်စိတ်ကူးတော့တကားကပွင့်လာတယ်ဥတ္တမောင်ကပြွတူပြက်တဲ့နဲ့ကရင်ပေါ်မှာမိကတနတ်ကိုကင်ပြီးချိန်ထားတယ်ကျုပ်ဝင်သွားတော့မိကတနတ်လှမ်းပေးပြီးတော့တောင်းခိုင်းတယ်ဒီလိုစိတ်နဲ့ဗရမားကြီးရှိတဲ့ဘူးကိုကျုပ်တို့ရတယ်ဥတ္တမောင်ဟာဗျာသူ့ကိုတတ်မဲ့ကြံတော့ကြောက်လွန်းလို့တောင်းမှလိုက်တာကျုပ်တောင်ပြောသွားတယ်မိကပြုံးပြတယ်သူ့ပါဇက်ဟာတိမ်မပိတ်လို့ရမှာတဲ့ပြောလိုက်ချေသေးဟုတ်တာပဲအဲ့ဒါလိုတတ်သိချင်းလူသိချင်းလောက်ရတာမကောင်းဘူးဒါနဲ့ကျုပ်ပြတ်တက်လိုက်တယ်မိကသူ့ကိုလက်အေးဆွတ်တယ်တနတ်ကိုတိတိချာချာတုပ်ပြီးသူ့လက်ထဲထည့်ဖို့မိကပြောသေးတယ်။ကြည့်ရတာတော့သူ့ကိုယ်သူတက်သေးပုံနဲ့အတော်တူတာပဲ။မိကဟိုတယ်ပြန်သွားတယ်။ကျုပ်လည်းအိမ်ပြန်တာပေါ့။စိန်မူးကကျုပ်စီမှာ။မိကသူကြည့်ပြီးလုံမယ်လို့ပြောတယ်။ဥတ္တမောင်တေးတာမြင်ပြီးပလိတ်ကလူတက်မှုမှန်သိအောင်မိဟာဘာမှမပေါ်အောင်ဖုံးပြနိုင်တယ်။ဥပချက်ကိုပထမဖမ်းမှာပဲ။ဥပချက်ကိုလွှတ်ရရင်လဲမိကတမျိုးကြံပဲတဲ့မိအကြံဟာခမားကိုတွေ့ဖို့တဲ့ဗျာခမားကိုသူတတ်ပါတဲ့ပြောခိုင်းပြီးအစာသွင်းမယ်တဲ့တော်ဆွေးဆိုတဲ့လူကမိအတွက်ယူနေတာပါမိမျက်ရည်ကန်ထုတ်လိုက်ရင်သူကြမှာပါမိအတွက်သူစက်တိုင်တက်လိမ့်မယ်တဲ့ဒီတော့လောက်ရတာအဖြူသားဗျာကျွန်တော်ဒီအကယ်၍များအမှုပေါ်သွားလျင်ကျွန်တော်တတ်တာပါဟုဝင်ပြီးတစားခံမိဟုစိတ်ကူးမိဘူးပေသည်အခုတော့ပလိတ်ကိုမိကတိုင်လိုက်ပြီးကောင်းသေးသလား
อุดมมองเดบิเม่เซิงบูเปียวตัวมาบดุมาไม่ตีอูดีเซิงบูอุดมมองสีมาชิมาตีดาวไม่ตีจาวตุลูยงกะลาดาวไม่ตีอูมีดาตีดาเวจุกคูซินซาเนเดจุกอพั้นคันบีมีโกพอยากองมะลาดามามะโหจุกล้วยอองเปียามะลาโลจุกซีซั่นท่าดาชีเดยะไคโกปะทะมาปี้เมยะไคจามาอินเดียตัวเมโลดาใบแมงวยไม่ชีอูมีหาจุกโกพอไลปีเอดอเนมามะโหกูตุอันเนเยเลตุติมาเวจุกโกมะพอไนเกนตัดพ่อมยาไซกูมะลาไม่ตีอูคูทွမ်းมองโซเดกองเนปยายาคั่นเนจาเดจาเดทွမ်းมองโซราจုံเนบอลูเป้เป้จုံหาอพั้นคันไลโพกองเนเทมาเยนอมีโกพอไลมีเลถองจจုံเนโอลูตัดหมู่ไดซัดไตมะแตยาบาวูจုံจำเมถองจยองตะจวนจยองแทมะโปออจำเมจုံมะเตยเยนอมีเนตวยอุมาบอมีโกพอไลเมဒီနောက်ဆုံးစကားကိုရွှေတမြောင်ကကျွန်တော်အသေးသေးဝင်သွားစေရန်ရည်တမ်း၍စောင့်ဆောင်ပြီး online ပေးသည်ရွှေတမြောင်သည်ဘာကြောင့်ကျွန်တော်ကိုဒီဟာတွေပြောပြနေပါသနည်းသူသည်မိကိုဆွဲကမိသစ္စာအဖောက်မှာယူနေသူမဟုတ်သူသည်ပလိတ်ထန်သွားခြင်းသွားအိန္ဒိယပြေးခြင်းပြေးဒီနှစ်ခုတည်းကတစ်ခုခုကိုအမြန်ဆုံးလုပ်ဖို့သာမရှိပေဘူးလားရွှေတမြောင်ကကျွန်တော်အပြောကိုစောင့်ဤကျွန်တော်ကသူ့အပြောကိုစောင့်ဤနောက်ဆုံးတွင်အရင်လူနေသောလူတက်တရခံကခမားမိကိုချစ်တလားဟုသွေးဆောင်သည့်အမူအရာနှင့်ဖြည်းညှင်းစွာမေးလျာကျွန်တော်သည်စီကရက်တလေးကိုမိညှိရင်သူ့ကိုမကြည့်ပဲခမားဘလောက်သိကျင်တယ်လဲဟုပမာမခန့်မေးလိုက်၏ရွှေတမြောင်လက်ပြမလုံးဖြစ်သွားပြီးဥတော်ဆွေဟုစကားထစ်နေ၏ပြီးတော့ခမားဟာပါသားပဲမိပြောတဲ့လောက်မယူပါဘူးဟုကြီးမွန်းသေးသည်ငွေတတောင်းလောက်လိုချင်တယ်ဒါပေမဲ့ဈေးတက်တယ်မထင်ပါနဲ့ကျုပ်လွတ်အောင်ပြေးဖို့ကိုတိတ်ကယူမဆိုင်ပါဘူးမိကိုနှံ့ချင်တယ်မိဟာအခုအယိုးတွင်နေပြီသူ့မှာတယောက်တည်းမိဘက်မှာကြုံရှိပါသေးတယ်ခုနေကျုပ်ခမားလည်းပဲညစ်တက်မိကိုသွားတက်ပြီးတော့ကျုပ်ဘာသာကျုပ်ပြစ်တက်အဲ့ဒါလို့ဆိုရင်ဘယ်နဲ့နေမလဲကျွန်တော်ကရွှေတမြောင်လိုလူစားနဲ့ပြန်၍လူမိုက်စကားပြောလိုက်ရာသူကရေမောလိုက်တော့လဲကြောက်ခံတော့ရှိသည်နှစ်ယောက်စလုံးစကားမပြောဘဲ10မိနစ်လောက်နေရာကျွန်တော်တို့လမ်းလျှောက်လာနေမှန်းသိလာပါသည်ဘယ်ရောက်နေပြီလဲတော့မသိမျိုးဆွေမျိုးဖျားနဲ့လဲတူသည်အိမ်တဲဘုတ်ကလေးတွေမီးမိတ်တုံနဲ့မောင်းလှပါကလားခုလိုလမ်းကြမ်းကြမ်းကလေးတွေကိုမောင်းမောင်းမဲမဲနဲ့တကူချဘိုးဘက်မှာရှောက်ခွက်ကြသည်မှာမီးနဲ့တွေးကလေးကဖြစ်၏တို့ပေမဲ့ဥတ္တမောင်တို့ဥပချစ်တို့လိုအထက်တန်းစားလူကုံထံတွင်နဲ့လဲတွေ့ရပါသေးသည်အဲမိဤကျေးဇူးအတော်ကြီးမားပြီ။အော်မဆိုင်တဲ့ခမားကိုကြောက်တွင်းရတာတိတ်မကောင်းလှပါဘူးလို့ကျွန်တော်လဲတွေးနေပါတယ်ဥတော်ဆွေ။တကယ်ပါဒါပေမဲ့ဒီတနည်းပဲရှိတော့တယ်ပြီးတော့ခမားကိုသတိပေးခြင်းနဲ့မိကိုရှောင်ပါတော့မိဟာခမားလိုလူနဲ့မတန်ပါဘူး။မိလူကောင်းတွေနဲ့အတော်တွေးသားပဲဒါပေမဲ့သူကဒုက္ခကြီးပေးလွတ်လို့ကြောက်တံပြီးပြေးကြရတယ်။ခမားကိုတောင်ခုလောက်ပေါင်းနေတာတိတ်အံ့ဩစရာကောင်းတယ်။မိနဲ့ပတ်သက်တဲ့များလူဟာဘယ်တော့မှကြားကြမခံဘူး။တေးရင်တေးဒုက္ခရောက်ရင်ရောက်။မိဟာလူစားတယ်ပြောရမှာပဲ။မိဟာလူစားနေတယ်။မိဟာယောက်ျားတစ်ယောက်မြင်ရင်အနာကပ်မြူလိုချင်တာပေး။အဲ့ဒီလူယူပြီးဆိုရင်စားလိုက်တာပဲ။တနစ်ကတုန်းကရင်မျိုးဝင်ထောက်တယောက်ထောင်ကျသွားပါပါကောမိညှင်းလို့ညှင်းမမသိမိအလိုကြအောင်လက်စားပြီးတော့မိကတစ်ဖက်လက်နဲ့ဖော်လိုက်တယ်တထေးတယောက်ကဖြင့်ဇွဲချိုးချပြီးတည်သွားတယ်လို့တောင်ကြားဘူးလားပဲမိကိုပစ္စည်းတွေခိုးပေးတဲ့နောက်အိမ်ကမရဲ့ချင်းနဲ့စကားများအဆက်ကွဲပြီးတည်တယ်လို့ပြောတာပဲအိုးအများကြီးပဲပြောရင်ခင်ဗျားယုံချင်မှယုံမယ်ဒါပေမဲ့မိဟာယောက်ျားတွေကိုဒုက္ခပေးရတဲ့အရာသာတော်တော်ပေါ်နေတယ်သူဖော်ဖော်နေနိုင်အောင်တော့တကယ်လူတွေနဲ့မှကြည့်ပဲပေါင်းတယ်ပေါင်းနိုင်အောင်ရုပ်ကလည်းမဆရာအင်္ဂလိပ်ပညာကလည်းတတ်တယ်ဒါထက်အလိမ္မာကြီးတယ်ဘာကြောင့်သူဒီလိုလုပ်ရတယ်လဲဆိုတာကြုံစုံစမ်းဘူးတယ်ဘာမှမထင်ရှားပါဘူးဗျမိဟာစဉ်စစ်တော့သွေးစာနေတာပါပဲသူကငငယ်တုန်းကယောက်ျားတစ်ယောက်ရဲ့အလိမ္မာအညာအဖြစ်အစီကိုခံရတယ်လို့ပြောဘူးတယ်ဒီအကြောင်းကိုသူလူတိုင်းကိုပြောတယ်ဒါပေမဲ့
တယောက်ကိုတစ်မျိုးစီပြောတာပါဗျာဟုတ်တယ်မထင်ပါဘူးကျွန်တော်ဒီတစ်ချိန်လုံးရွှေတံမြောင်ပြောနေသည်ကိုသာနားထောင်နေရမှာခမ ्या နောက်ကိုပလိတ်တွေလိုက်နေတယ်ဆိုတာမေ့သွားပြီလားခမ ्या ကအချိန်တွေဖြုံးနေတာပဲဟုတတိပေးလိုက်ရမမေ့ပါဘူးဟုရွှေတံမြောင်ကပြောနေ၏ပြီးတော့ဘက်နဲ့လဲကျွန်တော်တို့အယောင်းွယ်မေးရကျွန်တော်ကအေးဆက်ဆက်ပင်စဉ်းစားအောင်မယ်ဟုပြောသည်တိတ်တော့မကြစေနဲ့ဗျမနှက်ပြန်အကြဆုံးပေါ့ကြုံညက်နေတိုင်းမိအခုနေတဲ့အိမ်ဘက်ကိုလမ်းလျှောက်တယ်မနှက်ပြန်ကြုံငွေရရင်ယူခဲ့မယ်ခေါ်ရင်လည်းခေါ်ခဲ့မယ်ပေါ့ပလိတ်တော့မခေါ်ပါဘူးနောက်ပြောတာပါချုပ်ကတော့အပြစ်မခံချင်သေးဘူးချုပ်ကမိတောင်လွတ်အောင်တော့ရုံးရအောင်ပါပဲခမားကမိဘလည်းရှိတယ်ချမ်းချမ်းသာသာလည်းနေရတယ်အရွယ်လည်းကောင်းတယ်ဘာကြောင့်သိချင်ရတာတော့ကျွန်တော်ကမချီသွားဖြစ်ရလိုက်ဤကြောက်တကယ်ပြောတာမိလေကယူမဆိုင်ဘူးငွေတောင်းတဲ့မိကိုဒန်းတူထားပြီးလိုချင်တယ်နှစ်ခုစလုံးယူလို့မရလို့တာပေါ့ဒါပေမဲ့ပလိတ်နဲ့တော့ကြောက်မတွေးချင်သေးပါဘူးဥတော်ဆွေခမည်းငွေတောင်းပေးရပြီမဲ့မိကိုမရှောင်မချင်အေးမှမဟုတ်ဘူးဆိုတာသိရလားမိဟာခမည်းဒီလောက်သူ့အကြောင်းသိပြီဆိုရင်တက်ဖြစ်အောင်တက်လိမ့်မယ်ဖြစ်ချင်ရဖြစ်ဟုကျွန်တော်អော်လိုက်ပြီဒါပေမဲ့ဗျာကျုပ်ဟာမသေးချင်သေးပါဘူးမိကိုလည်းမသေးသေးချင်ပါဘူးအလုံးအေးအောင်များလုပ်လို့ရရင်ကျုပ်မိကိုလက်ထပ်ပြီးလွတ်ရကျွတ်ရခေါ်သွားမယ်စိတ်ကူးတယ်ဟုလိုက်လဲစွာပြောမိ၏ရွှေတမြောင်လဲကျွန်တော်ကိုတနာသလိုစုတ်တက်ပြီးတပြင်းချလေ၏ထို့နောက်ကျွန်တော်လက်ကိုဖြစ်ညက်ကခမားဟာလူကောင်းတစ်ယောက်ပဲကျုပ်လည်းလူကောင်းတစ်ယောက်ဖြစ်ဘူးတယ်ဟုတရားဝတ်ကြအနှဲငယ်မတော်လေပီတာတွက်လက်တော်အင်္ဂလိပ်စကားကိုပြောပြီးကြွားသေးသည်ရွှေတံမြောင်သည်ဖြုတ်ခနဲလင်းမြန်စွာကျွန်တော်အနာကပြောက်သွား၏ကျွန်တော်လည်းလမ်းမှား၍နေသေးသည်ဒီရက်ွက်ကိုတစ်ခါမှမရောက်ဘူးပေဒီကဘာပေါ်မှာရှိလိမ့်မည်ဟုမထင်လမ်းကွေလမ်းကောက်များသည်မိလိုပင်ပလီပလာနိုင်၏မူယာမာယာကြွယ်၏ကိုကိုကိုဘယ်ရောက်မှမသိပေနောက်ဆုံးတွင်ပေတရာလမ်းမပေါ်ရောက်လာ၏မျိုးတဲကိုမျိုးတဲကိုဟုအော်တော်ကားတစီးကိုတက်စီလာ၏မျိုးတဲရောက်မှမိအိမ်ကိုတဆင်သွားရ၏မိကမိုးချုပ်လာကြည်လားဆယ်နာရီခွဲပြီဟုသောစကားဖြင့်ကြိုသည်မိသည်မိရောက်မိမ့်မိမ့်မှပင်လာနေပြန်၏လာပဲလာနိုင်လွန်သည်ပါလွာဖြောရော့သောအဝတ်အစားကိုဝတ်ထားသည်အခန်းမှာမိအလားနဲ့ပဲအယောင်ဖြော့ဖြော့တစ်မျိုးလင်းနေသလိုလိုကျွန်တော်ကမိရှံထွက်တော့မလို့မျက်လုံးပြူးကသူ့ကိုကြည့်၏မိကမုံမိုင်းအေးဆဲစွာသာပြန်ကြည့်လေရာသူ့ပခုံးကိုဖိနှိပ်ညစ်ပြီးဆောင်ဆွဲရာဝရန်တာတို့ထွက်လာ၏မိကဂျုံတော့မလို့တွန့်ကလိန်ကပါလာ၏မိကိုကျင်းကလက်ထိုင်ပေါ်တွန့်လှဲ့ပြစ်ရာကလက်ထိုင်လက်ရန်ပေါ်မှာကျွန်တော်တက်ထိုင်ပြီးရွှေတံမြောင်နဲ့ကစကားပြောလာတယ်ဟုမောပန်းလေးလန့်စွာပြောပြလာ၏ရွှေတံမြောင်အကြည့်စိမ့်စိမ့်ကြီးနဲ့မိဤအော်တာအေးရွှေတံမြောင်မင်းရဲ့လင်တယောက်ကျွန်တော်ကကြမ်းတမ်းစွာဒီလိုပြောလိုက်ပြီးမင်းအကြောင်းငါအကုန်သိပြီရွှေတံမြောင်ဟာမင်းတစ္ဆာမရှိတာနဲ့ငါလူဖြစ်သွားပြီမင်းလူမဟုတ်တော့ဘူးဟုကိုဟာကိုပြန်ကြောက်မိသေးသည့်အတန်နဲ့ကြီးဖြင့်ပြောလိုက်၏မိသည်ခုံကထလာကကျွန်တော်ရှေ့တွင်ရပ်ပြီးအယူးမျက်လုံးဖြင့်ကြောင်တောင်တောင်ငေးကြည့်၏ကြည့်လိုက်စမ်းပြီးကြည့်လိုက်စမ်းပြီးတော့အကြံတစ်ခုထုတ်အေးငိုလိုက်ခုငိုလိုက်မိကငိုတော့မလို့ကျွန်တော်ဤပေါင်ပေါ်ခွေကြလာသည်ကိုကျွန်တော်ကဥဆောင်ပြောပြီးရေပြစ်ဤကိုဆွေကိုဆွေကိုဆွေဆွေဟုမိသည်ရှိုက်ကမိဘကြောင့်မတည်သေးပါလေမိဘကြောင့်အသက်တလောက်ပြင်းရပါလေဟုအထက်ထက်မြည်တမ်းနေလေသည်မိဤရှော့ပြေနေသည့်ဇန်နွယ်ကွေ့ကွေ့ကောက်ကောက်မှတချို့တဝက်သည်မိမျက်နာကိုအုပ်ကာမျက်ရည်များဖြင့်ပါပြင်မှကတ်နေ၏ဒီစပယ်ညိုဖြော့ဖြော့မွေးပြန့်ပြန့်ကိုဘေးဘယ်သို့ဖဲကာသူ့မျက်နာကိုလက်နှစ်ဖက်ဖြင့်ညှစ်၍မောစီပြီးမင်းဟာဘာကြောင့်ဒီလောက်ရုံမာရတာလဲရုံမာရတာလဲဟုသွားစေကပြောမိ၏မိသည်ကျွန်ုပ်အားမကြည့်ပဲမျက်တောင်များဆင်းကာမျက်စိလွှဲ၍နေ၏ကျွန်တော်ကမိဤခါနွယ်လေးကို
လက်နှစ်ဖက်ပြောင်း၍ဖြစ်ညစ်ဆုပ်ခါအတင်းမပြီးရက်စီရမိကနာကျင်တွန့်လိန်ကကျွန်တော်ဤပခုံးကိုလက်တင်ကမိပြီးရက်ဤငါမင်းကိုဟောတယ်လို့ညစ်တက်ချင်တယ်ဟုဒုက္ခမြင့်မြင့်လေးကိုတအားဖြစ်လိုက်ရာမိသည်မအော်ပဲအောက်ခံပြီးမူးမိုက်သွား၏လွတ်လိုက်လျက်ဒူးထောက်လျက်ကြကကျွန်တော်ပေါင်ပေါ်သို့သူ့လက်ပိုက်လျက်ခေါင်းကလေးကိုတင်၏ငါဟာတိတ်ချစ်တယ်မိချစ်သူကိုမရှိခင်ကတည်းကကြိုးပြီးချစ်နှင့်တယ်မင်းကိုလည်းမမြင်ဘူးခင်ကတည်းကစွဲပြီးရှာခဲ့တယ်ငါစိတ်ကူးတွေကတော့ပျော်စရာပဲငါနဲ့ငါချစ်သူဟာတယောက်နဲ့တယောက်အကျွမ်းမဲ့ယုံကြည်မဲ့လိန်နာတွေဟန်ဆောင်နာတွေမကောင်းကြံနာတွေတို့ကြားထဲမှာမရှိဘူးမင်းရဲ့ဖြစ်ချင်ရာဖြစ်နေတဲ့ယောဂါကိုငါအချစ်စင်းနဲ့ကုမယ်လို့တွတ်ထားတယ်မင်းကတော့ငါ့ကိုမကောင်းကြံတယ်မင်းအပေါ်ငါစေတနာဘလောက်ထားတယ်လဲဒီစေတနာအတွက်ငါဘာရတယ်လဲဥတ္တမောင်တို့ကိုလေးတို့သေသွားတာဟာအမှန်တော့ကံကောင်းလို့ပဲသူတို့ဟာတစ်ခါပဲမကောင်းကြံနာခံရပြီးတစ်ခါပဲတည်တယ်ငါကတော့အကြိမ်ကြိမ်မကောင်းကြံခံရတယ်ခုငါဘဝတည်ပြီးဘင်းကြောင့်မိသည်အသက်ရှူမှားသွားသလိုချောင်းတဝက်ဝက်ဆိုးလာ၏ခေါင်းကိုမထူနိုင်ပဲပေါင်ပေါ်မှလှိမ့်နေသည်ကျွန်တော်ကဒါကိုကျဉ်းတ်သလိုဖြစ်ကရက်ဆက်စွာပြုံးရင်မင်းဟာကျိန်စာတွေထိနေတာပဲကျိန်စာတွေထိပြီးတွေးကြည့်ပဲအံ့နေတာပဲဟုမိမစကားပြောလိုက်မိ၏ထို့နောက်မိခေါင်းကိုပါနဲ့အရင်ကိုဆွေတေးခြင်းမီမိကိုဆွေဘာတယ်များပြောမိပါလေမင်းကိုဘလောက်မုံမုံဒီလိုပြောမိပြန်တော့လဲအတန်ကွဲရပါလားဟုရှိုက်ငင်လိုက်မိ၏ကျွန်တော်လည်းအတန်ကြာစိုက်ကြည့်နေပြီးမျက်လုံးမပွင့်သည်ကိုတွေး၍သူ့အဖော်မိမကြီးအားလမ်းခေါ်ပြေးကထွက်လာ၏ကျွန်တော်သည်မိထံကထွက်ပြေးခဲ့၏ဆိုလိုသည်မှာရန်ကုန်ကထွက်ပြေးခဲ့၏ငါကောရန်ကုန်မြေကိုမချစ်ရသည့်အထက်မှာယခုလိုဖြစ်ရပြန်တော့တတော်ဝင်တတောင်တက်နှင့်အလုံးကိုဖျောက်ပြရသည်သို့သောယခုထိမမှီသေးသည့်ကျွန်တော်သည်မိများပါလာရင်ဘလောက်ကောင်းမလဲဟုတွေးသေးသည်ဒီလိုခဏခဏပင်တွေးသည်ဖြစ်ရာရန်ကုန်ကိုထဲနေလို့မပြည့်နှံ့ကြောင်းသိရ၏ထို့ကြောင့်တလားများမကြခင်ပြန်လာခဲ့ပြန်၏သို့သောမိထံသို့မသွားတော့ချေအိမ်ပြင်ပင်မထွက်တော့ချေမိတည်းများကိုတော့ကြားရ၏မိသည်ဆေးရုံမှမဆေးရသေးချေအိလဲမအိစားလဲမစားစေလေလက်မခံပဲစီဂရက်ချီတာတောင်းနေသည်တဲ့ဆရာဝန်ကိုလည်းနှင်လွတ်သည်တဲ့ထို့ကြောင့်သူထနေလို့နေနိုင်ရန်အိမ်ပြန်ခေါ်လာရသည်ကျွန်တော်ကမူမိကိုတနာသည်ထက်ကိုကိုကိုတနာကဖြားခြင်းနေ၏အလုံးကိုပြီးလိုက်စေခြင်းတော်လည်းမပြီးသေးချေအမှုသည်လည်းစစ်နေစေရွှေတမြောင်ကိုဖမ်းမိပြီးတို့ပေမဲ့ကံကောင်းလို့ပဲဆိုပါရွှေတမြောင်ကမိအကြောင်းကိုမဖော်ပေးမီသူယောဂာနဲ့တေလူလူဖြစ်နေသည်ကိုသိ၍ဖြစ်ခြင်းဖြစ်မည်ဒါမှမဟုတ်ဒီငွေကြောင့်ရွှေတံမြောင်လွတ်ခြင်းလဲလွတ်ပါစေကျွန်တော်တို့မျိုးရိုးမှာကတ်နှင့်ယုံနှင့်ကင်းရှင်းစွာနေသည့်ဂုံတယ်မျိုးရိုးဖြစ်သည်ဂုံစစ်ဂုံမှန်ကိုသာမျက်နှိုးကအေးချမ်းသာယာစွာနေ၏မိမဖြစ်ဖြစ်ယောက်ျားဖြစ်ဖြစ်ကိုကိုကိုရိုသေသည့်အကျင့်ကိုလိုက်နာဂုံယူ၏ကျွန်တော်ကြောင့်မှမင်းနှင်းတွေ့ကယခုလိုရှုပ်ရှုပ်ရှက်ရှက်ဖြစ်ရပေရာမိဘများသည်ကျွန်တော်တောင်းတငွေကိုအတိတ်ပဲနားလည်စွာပေးလိုက်၏မိဒီတခါတော့သွားရှာတော့မယ်ထင်တယ်ဟုသူ့အဖော်မိမကြီးကလာပြော၏ညကြရင်စောင့်မချုံဘူးနင်းနေထွက်ထိုင်တယ်ခိုက်ခိုက်တုံးနေတာပဲမနဲ့ကြတော့လူမမသိတော့ဘူးနည်းနည်းလဲတွတ်တွတ်တွတ်ဖြစ်နေတယ်ထင်တယ်ရဲရဲနေတယ်ဆေးပလင်းတွေကိုခွဲပြစ်တာပဲဆရာဝန်ကပြောတယ်ဆေးသာအခုလိုအထိုးမခံပဲနေရင်တပတ်နှစ်ပတ်ထဲပိုမခံဘူးတဲ့ကျွန်တော်ကခုကျွန်တော်သွားရင်သူ့အတွက်လည်းမကောင်းဘူးကျွန်တော်အတွက်လည်းမကောင်းဘူးဒါပေမဲ့ကိုကိုကိုမငင်းပါနဲ့လို့ကျွန်တော်မှားလိုက်တယ်လို့ပြောပါနေကောင်းအောင်နေပါလို့ဟုပြောလိုက်မိ၏မိသည်ကျွန်တော်အမားကိုရသည့်အခါကစ၍စေထိုးစရာရှိထိုးတောက်စရာရှိတောက်ကကျမ်းမာအောင်နေသည်ဟုကြားရ၏ကျွန်တော်မှာဝမ်းသာရမလို့ဝမ်းနေရမလို့ရင်တလက်လက်ပြစ်ကမိမိမိဟုတောက်မိပါသည်မိအနှဲငယ်ထူထူထောင်ထောင်ရှိလာသည်ကြာတော့ကျွန်တော်ကစားတဲ့ဆောင်ထဲလိုက်ဤမိကလည်းစားတဲ့ဆောင်ပြန်လာဤသူနေထိုင်ကောင်းပါပြီဆိုသည်ကလွဲ၍ဘာမှမပါချေမိစာများကိုနောက်ထပ်အပြုံးနေမိဤတစ်ဆောင်မှမလာချေကျွန်တော်ကလည်း
ถ้าไม่ยืดจะโน่นนี่ยาวดีแต่มีเรื่องนี้ก็ความวิเคราะห์ใจมีกูเอเยี่ยงดังมันมียาที่มาต้องลาสีตัวอีโตบีแม่เนี่ยเป้ามีอาสวาลูแทนมีดีมีกูด้วยอีไอแม่แม่อีแต่กูเนี่ยยังยังอุจจาระกันเนี่ยอีมีเนี่ยกูเนี่ยที่เฉยสีเดียมากูกูกูลูซี่มันมีรอหูแทนเนี่ยดีเวอเวจีกูเวแกบาบีแทนอีมีเนี่ยนิจพูดแล้วตะคุดอะไรก็เลยดังมันสีรอหูแทนอีคุณท้าตัวไล่เลี้ยเลยมิจิยอมมีกูตีว่าดีโตโตตากูลงลงมาด้วยไปตั้งยี่ตั้งโมไทยงาตายี่มีดีมีเนี่ยเพราะว่าช้าเกินไปต้องลาเถอะต้องลาสุดาจ้าได้เฉยมาไม่พอไปแต่เนี่ยแต่เนี่ยสุดีเฉยดาวขนาดเล่นเนี่ยแต่บ้านเลยลาดีไม่พอไปละพอเราปั้นด้วยแต่เช้าเย็นกูมันเนี่ยแต่เนี่ยก็ดูมีไรยาบีคู่เปลี่ยนบีมียาได้ดีกูรอต้องลาเถอะต้องลากูนิดด้วยสิเกินไปเถอะอีจนเอาดีนาดาสีลูบมาประมาณแต่เนี่ยกูสีจีเทียนเนี่ยว่าเถอะกาจะน้อยมันกันต่ออเมียนยาดีแต่แกเป็นพยากรมีมีดีอัตมวยพวาลาดีลูรีก็มีดีตัวอีได้ได้ปองยาวจาอุดเดมองเตซงตะเพียนองท่ายาบีจังเดตัวบีหูเปียวจาดีทุกคำมาจะน้อยด้วยมีกูยืนใส่มองใส่เจ้าใส่ด้วยพยาบีแต่น้าใส่ชิดใส่ตาแต่แต่ชีดอีมีดีจะน้อยกูเมียนเลยด้วยจ้าตัวอีพี่ดอกป้าอมูยามามาชีดอและหาเปลี่ยนลูเมียนท่าเพียเงียบีจีอีนักโก้ก็ยูพ่อพ่อจะเป็นดีขั้นเล่เล่เนี่ยก็อะไรอย่างอะไรมาพิมพ์เนี่ยดียันนามาป้าตัวเลี้ยงยาจับดีจะเป็นไปมาพิมพ์เนี่ยอ่ะตัวอย่างหูยบ้านนู่นนกขันลีตาจะน้อยยันลงมาอย่างไม่ก็ป้ากูมามามูดีมาขันชีมาขันตาพิเศษยาจีมยาเลยมาชีโรบีมีมาลูซาเจนดีด้วยมาชีโรบีเต็มเว้ยเนี่ยอีอภิเกณฑ์เนี่ยอีอย่างน้องก็มีอลาดีพ่อโตโตอลาสุเลยยักษ์มีอลาดีพิวเล่โตอลาพ่อโตโตอลาดีมูยามายามยาอีพิวเล่โตอลากะตันเชนุญะดีมีอีได้ไปเกณฑ์โตเมนาโกเมียนยุ่ยจันโออ้างเงยตัวกามีกุศลลาดามใจผู้ลายยหูเมียอีมีพิวเล่ตัวเร่วันเน่เล่ตัวเร่แต่เมียวเวมันด้วยราชาลุเทนเน่คุณน่ะกูสวยสิมีเปียลำรู้ไปทาวิเม่จันโอกาส่องเนียทาวิเม่มีฮันส่องเนี่ยเทอมาลาโลหูวันเนี่ยสวาพีอีจันโอมาตนาเซนเนี่ยเมยีเปียวยามาโลพีค่ะมีเย่หูตาเยื่อเนี่ยมีดีจันโอตะเล่เทมากูจ้องเนียกาสกาเล่เต็มมาเปียวมีดีอมูยากูเล่ตะเวดเปียเนี่ยเทิงชกค่ะเซิงเติงเติงพีเนียอีมีกูสวยเปลี่ยนลาดาอ้านอ้อเนี่ยล่ะอ้านอ้อว่ะกูกูสวยมีสีตะนี่เปลี่ยนลามาเว้ยสุดาตีเดี๋ยวมะหูล่ะมีตีบ่าเด้มีส่องนี่ล่ะเว้ยทีเนี่ยมาสกาจะตั๋วเปลี่ยนอีมีบาเพชรลุ่นใหญ่นี่ล่ะแหละบาเปียวย่ามาแหละมีแน่กูสวยเล็ดแทบปีช่อเลยแม่เจ้านี่บ่มีแห่จนแล้วใส่ไม่กล้องตะหลุหลุผิดกาน้อแท้สกาเปียวย่าอ๋อไม่โจซ่าดอกจีตัวโตมีดีแต่เพี้ยเพี้ยเนี่ยแม่นาอตัวอย่างเลยยาลากาซาปีสกาเปียวอีมีกูไม่เปียเสียกาวนาฤมันเนี่ยไม่เปียไล่ยาอ๋อเฮ้น้อกูสวยบ้ามาใส่ไม่กาวมาผิดเนี่ยดอกจันโอกะเนี่ยเต็งโชเอซวาดาฮากูสวยก็ต้องมายาเมสกาบามีเยมีเนี่ยจันโอละทัดไลกาเมียวะจวนบ่อเลเกมยาตุอเลตั้วจาบาดีကျွန်တော်တို့ဒီလူကိုအဆောင်ကြီးရှောင်လျက်ရှိ၏တောတူတောင်သားများကိုပင်ရှောင်၏လောကဤတကယ်အဖြစ်ကိုလက်မကြည့်ဝင်မဲတစ်ပင်ပန်းမှကောင်းကင်တိမ်အုပ်အော်ဂျိုးစသည့်အပေါ်ယံဟန်ပြလောကကြီး၏အလှကိုသာစိတ်ဝင်စား၏သို့တော်တွေ့ခဲ့ရသောအဖြစ်အပျက်များသည်အနာရွက်လိုပင်တစ်ခါတရံအခွင့်အရေးကြုံလျက်ရာရန်ပြီးပြန်ထသည်သည်လာမိုက်တော်လဲကြဲများစုံလှ၍လဲ၏เจมยาดีก้องเกหมะปิ๊กเค้นีโดตัชิตระวะมะหลูลุ่ยวะณีติเจไรดีอลวนเพ็ดแลเลียนซวาญัตตองคันณีจาอิโทจองก้องเกจีดีตองลุ่ยณีตะโลทันยะลีติ
มีดีตะโกลงตรงนายาปฐมชั้นอยู่เทมีดีนอกจากเนมะก้องจินโลลาหูปูกาโบเต้บอโตตะหยาออขอตีมีกะยัดเมยยัดณีอีโมกูจีบาออโกซวยเจรือส่งไลตาตึกลาดาเวปะลาบูจောက်เสียยาจีก้องกวินจีกะอนัจจีเน็ดโตญัณหาเนตูไลตาเจรือกะโตญะลงรือมีกูจีณีดาปี้ดญะเสไม่ปะเดဒီညနာကြီးကမျက်လုံးတွေတိတ်များလွန်းလို့မိကြောက်တယ်ကျွန်တော်ဒီရေရမလို့နဲ့မိကိုနားမလည်နိုင်ပဲကြည်ရတကယ်ပြောပြီးတကယ်ပင်ကြောက်နေမှန်းသိရ၏ယူတာတော့လာမသိဘူးမိကြောက်တယ်လာတာရင်လည်းကြောက်တာပဲမိလာတာရင်မအိပ်နိုင်ဘူးလာကိုပဲတိတ်တိတ်ချာချာကြည်တယ်ကြည်လေကြည်လေကြောက်စရာကြီးလာဟာပြိတ်တာကြီးနဲ့တူတယ်ခြေလဲမရှိလက်လဲမရှိလုံလုံဝဝိုင်းကြီးပြီးတော့တရေလိုပဲပုံစံအမျိုးမျိုးပြောင်းတယ်မဟုတ်ကဟုတ်ကတွေမီရဲ့ဟုတ်ကျွန်တော်ကရေပြစ်ကဘိုတဲပေါ်တို့ဆွဲခေါ်လာ၏မိသည်အတော်ပင်ကြောက်ကနှုတ်ခမ်းများပင်ဖြူနေလေ၏ကျွန်တော်မှာတနာလဲတနာစိတ်လဲမကောင်းဖြစ်ရ၏မိနေမကောင်းမှုထင်တယ်ခရောင်ချောက်ချာဒါကြောင့်ဖြစ်တာနေကောင်းပါတယ်မိကြောက်တာခုမှမဟုတ်ဘူးငငယ်ကလေးကပဲမိမှာအကြောင်းနဲ့အရေးတွဲနေတယ်အဆန်းကျင်ဆုံးနှစ်ခုတွဲနေတယ်ဒါကြောင့်ထင်ရတွေဖြစ်ခဲ့တာလားမသိဘူးမိเจ้าမနေတုန်းကတငယ်ချင်းတွေကကြောက်တက်လိုက်တာလို့လောင်ကြတယ်ဒီနေ့တော့မိတို့เจ้าရှိကားတိုက်ပါရောเจ้าကားကလူကိုဝန်တိုက်တာကောင်မလေးတွေခုံပေါက်ပြီးငိုပြေးတာပဲလူကရုပ်ရည်ဆင်းမြဲသေးတာကိုလူကိုနင်းလိုက်လို့အတန်ကလည်းဖောင်းဆိုပြီးမြည်တာပဲမိကလည်းအဲ့ဒီလူသေးကြီးကိုရက်ကြည့်နေလိုက်တာမိဖနက်တောင်သွေးတွေစီးလာပြီးပေးကုန်တယ်။မိမကြောက်ဘူး။တနာလည်းမတနာဘူး။မိဟာဘာဖြစ်တယ်လဲဆိုတာသိချင်ပါတယ်။မိမျက်နှာလေးကမตาရလာပြီ။ကျွန်တော်ကလည်းကဲပါကွယ်မိရဲ့၎င်းဟာတွေတွေးမနေစမ်းပါနဲ့ပင်ပန်းခံတို့ဟုပြောပြီးတခြားစကားနဲ့ပြောရ၏။မိအာတနာထိရတော့ရပြီလား။စိုးစမ်းပါဦး။မိသည်ဗုဒ္ဓဘာသာလိုလိုခရစ်ယာန်လိုလိုနဲ့ဘာကူမှမကြည်ညိုပဲသူကိုယ်တိုင်သာသူဤဖရာဖြစ်ခဲ့ရာယခုမှမူကျွန်တော်အလိုလိုက်ခါဖရာတရားရှိခိုးသည်တုံများပရိတ်များကြက်သည်ထို့သောမိသည်အများအားဖြင့်ဝတ္ထုမဂဇင်းများကဗျာများကိုဖတ်ပြ၏ကဗျာဆိုလျင်အနုပညာအတွဲလွင်သွားတာမျိုးကိုကြိုက်၏ဝတ္ထုဆောင်းပါးဆိုလျင်တော့စုံတော့ခမ်းများညင်စဲတက်ဖြတ်မှုများကိုသဘောကျသည်ကျွန်တော်တို့နှစ်ယောက်သည်လေကန်သိန်းရိုးပေါ်မှထိုင်ကကြောက်တဲ့အရာရာပြောတတ်သေး၏မိတို့မိဘမဲ့ចောင်းသူတွေကိုជွှေမွေးထားရတဲ့ဇယိတ်ကြေအောင်လေទូមွေးထိုးတာတို့အင်ကြီးချုပ်တာတို့အဲ့ဒီအလုတ်ចောင်းမှာပေးထားတယ်မိကအချုပ်အလုတ်ဆိုနည်းနည်းမှဝါဒနာမပါဘူးတိတ်ဆိတ်ညစ်တာပဲကောင်းတယ်ဟုကျွန်တော်ကပြောပြီးရလိုက်၏ဒီနေ့စစ်စတာတယောက်ကပြောတယ်အတန်းထဲကအတော်ဆုံးသူကိုဆက်ချုပ်တဲ့အလုတ်ကလွတ်မယ်တဲ့မိကအတန်းထဲမှာအင်္ဂလိပ်စာတစ်ခုလည်းပထမရတယ်ဒီပြန်ဘာသာတွေတော့တရားလုံးကပထမပေါ်ဖတ်မှမဖတ်ပဲပြစ်ပြစ်ထားလွန်းလို့စာမိုးဝဲနီးပြီဆိုရင်ကြက်ဆရာစာအုပ်မရှိတော့ဘူးပျောက်ကုန်တာကိုဒါနဲ့စူးစမ်းလိုက်တာထိတ်ဆုံးကကြားပါရောလားကျွန်တော်ကနောက်လိုက်သည်ဒါနဲ့မိလဲစိန်လိုက်ဆိုပြီးငါးရက်ဆက်ပြီးမအိပ်ဖဲစားကြည့်တာဘာသာတိုင်းပထမထွက်တာပေါ့ဒါပေမဲ့ဒုတိယပဲပေးတယ်ခါတိုင်းရနေကြကောင်းမလေးကပိုက်ဆံရှိတဲ့သူတမီမို့ပထမပေးလိုက်တယ်မိဆက်တော့မချုပ်ရတော့ပါဘူးမိဆရာအောင်တော့ဘယ်နှစ်ရှိပြီလဲ။ဟူမေးရ15နှစ်ဟူဖြည်သည်15နှစ်ကလေးကမိတန်ရာကျင်လည်ခဲ့တာပေါ့။မိသည်ဒီလိုထပ်ပြောရကငေးဆိုင်သွားလေ၏။ကျွန်တော်ကစကားပြောင်းကကဲမိရဲ့ဘာကြောင့်အလကားကင်ထားမဲ့အစားတီးတာကောင်းသေးတယ်။ကိုဆွေဆိုမဲ့မိကတီး။ကဲဘာတချင်းလဲဟူပြောရ၏။မိသည်ကွန်ဆက်တီနာခေါ်လက်ဆွဲဘာကြောင့်ကောင်းကောင်းတီးမှုတ်တတ်သည်။မိကမတီးပဲလက်တောင်ပြက်နေပါပြီနားထောင်လို့မကောင်းပါဘူးဟုဖြေသည်ကောင်းပါတယ်ဘာဖြစ်လို့မကောင်းရမှာလဲမိကဂီတပဲတော်တော်တန်တယ်တချင်းဆိုလည်းတိတ်ကောင်းတယ်ပီယာနိုလည်းတတ်တယ်ဆိုနည်းနည်းပါပါတီးပါမိရဲ့ကိုဆွေကောင်းကောင်းနားမထောင်ဘူးသေးဘူးမိတီးတဲ့မှန်းတောင်အစကမတီးဘူးဘာဖြစ်လို့မပြောတာလဲမိဘာကြလဲမတီးတော့ဘူးတချင်းလည်းမဆိုတော့ဘူးလို့နေခဲ့တာခုနှစ်နှစ်ရှိသွားပြီအကြောင်းထွက်စားကလေးကပဲ
มีอาจจะนอนมาตีโตตัวอาจารย์ด้วยเนื้อหาเพื่อจะลงมองไม่ลาบยังอีจะนอนเลยสก้ากูเพียกากูสวยอปาลีลูเจเน่กูเอลเวนซงด้วยโตสก้ากูเก้ากามีกูซาไลมีกามูยัยอยู่ในเลลาอีกูสวยมีอาจารย์มาตีบูมีกูสวยกูอปาลีเล่นมาเป็นไหนมูอามาลีเล่นมาเป็นไหนมูดาหามีอพยพมาหอบบ่าวประตูอพยพเล่สุราโอ้มีเป็นรูปย่อตอดอมีกูจะนอกามีนกขังกูไปไล่อีกูมาจีจามีเป็นลอกตาแต่เล่แล้วก็จีมาตาตายายาดุยเจ้าเสียดุยสีเดียดเส้นเย็ดเดียวเลยสุรากูก้าพิจดาวามีจีเลยสามยันลากระบาดจีมีเนื้อกูสวยเนื้อยาวเถอะเอรีกระบามามวยทาร์เอรีมาเยงกาสุเรศกันลงมาชิบูมีดีเยี่ยมจ่าเบงงูกากูสวยมีแบบมาเนาะกูเมย์อีกูสวยมีแบบมาอีตัวเลี้ยสกามยาวกูเป็นรูปยาวยาวน้องส่งใส่มาเช้ามาตาพยาธิเนี่ยนะจงยาดีจันโอดีอัตเต้กูเรากูสามารถมีด้านไหนไปโมอุกฤษจ้าตัวจันโอรู้ฮันนี่มวยมาเปล่าอีมีรู้ฮะกูพยองนี่เรามาเข้าละกูเชียร์มีเพราะว่ามาถ้วยอัตเต้ไปถ้วยอัตเต้มาประตูมาอาจารย์จีมันในไหนมูถ้วยอัตเต้สุดาเจ้าตาตาลูยินสวยไปมาเข้าละกูยาวตรงมาเอเอเนียอ๋อกูสวยมีมาเชยน้ำยามาชีดอบูหูเอาได้ไปอีมีดีอัตเต้เสียมาเปลี่ยนเตยามีหูแต่เทชะอยู่เตยอีจันโรดีลักอาเป็นอาอยู่ในเด็ดเพี้ยมวยวาตีกูเป็นสันลูปีจีจ่าอีมวยพ่อยกันเลยมีจ้าซาโซเลียนจีวีกังดีลาปาดีมีดีมวยด้วยกูได้เป็นมาชีเป็นเชยอีมวยวาเลียนมีเสียเต็มยูเพี้ยอีโดยเมื่อที่จ้าจ้ามาชีล้วนแต่เล่มขอนายเปลี่ยนแต่เล่มขอนายมีดีโมบอกเลี้ยงยาโกเปลี่ยนว่ากางเงี้ยจีเย่ด้วยเชียงยาด้วยกาน้องน้าสุราหาลูกไม้ยาเย่น้องส่งคนลงยาไปหูสก้าเสียสมาชีเปลี่ยนอีจันโอกาพับยาแม่มาตีแต่เพียงบ้ามามาเปลี่ยนไปในไลอีมีเล่โมยาดีโกเงี้ยนี่เปลี่ยนอีโมบอกยาดีจีจีลากาจันดันเตถันลาอีเลี้ยงยาเล่เงี้ยลาอีเป็นการแข่งยาอีนี่แต่ยาโกจ้าลายาอีจันโอดีเปลี่ยนบ้ากูไปกามีกูเอ็นด้วนตุขอเล่ไม่ยาดีมีดีเปลี่ยนผ่านตากูทุบพ่อเย่เป็นนี่ตัวมวยยาโกจีนีอีติดเดาไปเนาะกูสวยหลังเช้ายาเย่ก้าวเม่ช่วยกูมาบ่มีเย่ปีโดมวยด้วนหาพิจารณาเสียก้าวในยาที่มหัศจรรย์มีลียังน้องอาสูเย่มาโมเต้เต้มาช่วยปีหลังเช้าตาไปโมบ่าวถุยจ้าด่าหาติดเสด็จเนเน่จ้าตัววิสุยเอ็งเซิงลายอเราตัวกูบูลายอติดยาด่าสีดาไปกูสุยเอ็งสังจีวาลากูเรียกปูบูเซิงเซิงเนี่ยปีโดไอยาเทวินสองชงบีพาร์เจช่องโซบีโยมีกาตุสกากะเลสันโมไม่แม่บงกูตรีมาทาเวใส่แท้สีดาด่าชอบเปลี่ยนอีมีดีใส่แท้ไม่สีเวภาษากาตาเปลี่ยนเรียนสกากูเล็บแปะสวาเปลี่ยนนายอีจันโอเนี่ยมูเสยียงกะจองเลเลอายุมะภิบามานามะเลติกะลีตะยองโนเปียวอีโลกะจีมาลูผิดลายะดามีเยเหลิงมาโพตะตะเลเบ่ห่มมะเลไม้พูเลปาเตดาเบ่ลูวาอะสงเบ่ต้วยเกยาผิดเกยามาเบ่ลูไรหาอะเป็ดเนจีเบ่บ่โกสวยภิบะดูบาผิดภิตุสึกกะปาโลเบ่ซูซูคว่นล่วยโพเบ่ปะทะมาซึนซาเดโกสวยเลอะตะหลอกตะบอดาเรบาเรจีหนีบีมีเยကျွန်တော်ကတခါတခါဤသို့ပြောလျင်မိကတက်တာသွားတယ်လို့တက်ပြင်းကလေးရှာ၏လောကကြီးဟာယူနေတာပဲနော်ဒါပေါ်မိဒီတော့လူတယောက်ဟာဘာပဲလုပ်ခဲ့လုပ်ခဲ့တနေ့မှပြန်တော်မတွေ့တော့ဘူးဆိုရင်ပြီးတာပဲမိအရင်ကဟာတွေကိုမေးလိုက်ပါတော့ကိုဆွေဖြင့်တကယ်ကိုတတိတောင်းမရတော့ဘူးမိကကောင်းချင်၏မိသည်အတိတ်ကိုမေးပြလိုက်ပါမည်ဟုပြောပြီးဒီကစား၍သူ့ဘဝမှာအတားအရာတွေကြီးပဲရှိခဲ့မှုသလိုပြောစရာရဲစရာတွေကြီးတာပြော၏သူစိတ်တွင်းကိုတော့ဝန်မကြည့်နိုင်ပါမိသည်သူ့ကိုယ်သူလိန်နေတာဖြစ်ခြင်းလည်းဖြစ်မည်ကျွန်တော်ကိုလိန်နေတာလည်းဖြစ်မည်ထို့ပေမဲ့မိမေးပေပျောက်ပျောက်ဖြစ်လာတာတော့မှန်၏မိသည်သူ့စိတ်တွင်းမှာကျွန်တော်တူတည်းကိုသာထားတော့သည်ကျွန်တော်ကမူလေးကိုသတိရတယ်မိဟုရောင်ရွေပြောမိရသည်၏မိကမျက်နှာထားကြီးဖြင့်ဘာလေးလဲဘာပြောတာလဲကိုမျက်မှောင်တွင်ပြေးမိတတ်၏ဒီလိုနဲ့နေသားကြလာလျင်ကျွန်တော်တို့ဒီလူတဲတိုးစပြုလာ၏ခက်တီမှာလူတွေဖြစ်ပေ၏
ลูรวยดีตะไส้ดอกล้วนล้วนปีเนี่ยตูดีกายกรรมရှင်โกไดเมไลနိုင်ดิอย่าตะคู่บ้าจ่องตูรุบ่ปี้နိုင်อ๋องเปียวနိုင်ตรียาနိုင်บ่ได้ตะแลပြီးတော့ကျွန်တော်တို့မကြိုက်မှန်းသည့်လေးလေးသူတို့အရာတာရှိရှိနဲ့အစင်းတွန်းလေးလေးပဲနောက်ဆုံးမှာဒီလူလောကကြီးတွင်ဖြစ်ခဲ့တာတစ်ခုခုကိုဘယ်လောက်မေးပြနိုင်တယ်ဆိုဆိုပျောက်တော့ပျောက်မသွားနိုင်ဟုသောပညာရက်ရလာပေသည်ကဘာကြီးမှာလူတွေများလွန်းသည်ဒါထက်တီဟောင်းကျွမ်းဟောင်းတွေများလွန်းသည်ကျွန်တော်တို့ဒီရုပ်ရှင်ယုံတယုံအောက်မှာလူတစ်ယောက်နဲ့တွေ့ရ၏ဟယ်လိုမီဟုကလတ်တိမိမမျက်နှာပေးနှင့်နှုတ်ဆက်ကကျွန်တော်ကိုကြောင်ပြက်ပြက်ဆွေဆောင်ပြီးကြည်၏အတိတ်ပဲပါသည့်အကြည့်မိကသူ့ကိုလူပြေတော့မှာကိုကြောက်တယ်လို့ကျွန်တော်နာကတ်ကငေးမောရှက်ရွံ့ပြီးနေသည်ကြောက်နေတာအတော်ကြာပါပကောဘယ်သွားနေသလဲကိုင်းလာပါတွေ့တုံစကားလေးပြောရအောင်သွားနေကြဘာသွားရမကောင်းဘူးလားမိသည်တန်သေးတန်ညောင်နဲ့အော်ဟစ်ခုံပေါက်တော့မလို့ယူလူလူမျက်နှာထားဖြင့်ရိုင်းရိုင်းလာသည်ကျွန်တော်ကအမိကိုပွေထင်ရင်စိစိပါအောင်သာကြည့်၏ထိုလူကဓာနဲ့တောင်နှုံအားနေသေးကမိတဘောသားကြည့်ပါတယ်ကျုပ်တို့နှစ်ယောက်ရန်သူမဟုတ်နိုင်ပါဘူးနော်ဟုပြုံးစိစိနဲ့မိတ်ဖြစ်ဆွေဖြစ်ပြောဒီမှာလူတွေသာမရှိရင်ခမားနှရင်ကိုဘလောက်နာနာကျုပ်ရိုက်နိုင်တယ်ဆိုတာကိုခမားသိမယ်ကျွန်တော်ကထိုလူစကားကိုဒီလိုပြန်၍နှုတ်ဆက်လိုက်ရာမိကကြားဝင်ပြီးဒါမိယောက်ျားဟုသာပြောနိုင်၏မီဒီငိုချလိုက်၏လူတွေဝိုင်းလာ၏ထိုလူလည်းပျောက်သွား၏ကျွန်တော်ဒီမိကိုဖေးကင်ကအမေးအဖြေအဆူအညာလုံနေသည့်ကြားထဲကထွက်ကာအိမ်ပြန်လာ၏ထိုနေ့တွင်မီဒီမလုံမရှက်တနေရာထဲမှထိုင်ကနေ၏ကျွန်တော်ကမူထိုလူကိုတစ်နှစ်လောက်မေးလျောသွားအောင်လည်းပင်မညစ်ခဲ့ရသည်ကိုတောင်းတရနေ၏ဒီကြားထဲအကျဉ်းနာပို့သူများကလာကြသည်၏အော်မောင်တော်ဆွေတို့မိတို့လာပြီကိုတွေ့ရတာဝမ်းသာပါတယ်ကွယ်ဒေါ်တော်ဖြစ်အဟုတ်ပါပဲမိတယောက်အခုလိုလင်းနဲ့သားနဲ့တီတီတန့်တန့်မိမ့်မက်မြက်ကလေးဖြစ်နေတာတွေ့ရစေလို့စူဂျီတောင်းခဲ့တယ်မင်းဦးကဖြင့်မောင်တော်ဆွေဟာအင်မတန်တော်တယ်နဲ့ပြောနေတာပဲတကယ်စေရနာပဲဆိုရင်တော့ကျေးဇူးတင်ပါတယ်သို့တော်ပါပဲဖြစ်ဖြစ်မတိလိုက်မတိတာတိတ်တိတ်နေကြရင်မကောင်းပေဘူးလားဘာကြောင့်သူများလည်းမရအေးအေးနေတာကိုအစာဖော်ဆွာရတာလဲကျွန်တော်ဒီဘာလို့ရကောင်းမလဲတွေး၏လူတယောက်ကိုကျွန်တော်ပြိုင်နိုင်၏လူအများကိုမပြိုင်နိုင်ချေနိုင်နိုင်မနိုင်နိုင်ပြိုင်မိထားပါအောင်မိကိုငဲเสียရရှိသေးသည်ထို့ကြောင့်အရှုံးပေးပြီးတောပြန်ရကောင်းမလားစဉ်းစား၏တောသည်အေး၏မိုးကလည်းအေးလာပါသည်မိယောဂာနှင့်အေးနှင့်နည်းနည်းမှမတည့်အခုတလောမိုးအေးရသည့်အထက်မိသည်စိတ်မကောင်းစရာတွေတွေ့ရ၍အရာထဲမှာသာခွေခွေနေ၏ထို့ကြောင့်ရက်ဆက်ကြမ်းကြုတ်သည့်လူတွေထံမှမုန်းနေရန်သာစိတ်ကူး၍ရလေသည်မိကိုသာဆောင်ရွက်ခြင်းမရာညတိုင်ကြလျင်မိကောင်းကောင်းမအိပ်သည်ကိုတွေ့ရသည်တညမှာမိသည်စာဖတ်၏တကောင်ကျော်ခဲ့ပြီးကျွန်တော်ကထိတ်လန့်သွားကမိဟုခေါ်လိုက်သည်ကိုမိအိပ်မပြောဘူးဟုပြောပြ၏မိဘာတွေတွေးနေပြန်ပြီလဲဒါကြောင့်မဟုတ်ပါဘူးညာအိတ်မပြောတာမိအကျင့်ပဲမိတစ်ခါတစ်ခါတညာလုံးထိုင်နေတာပဲယောဂပြန်ထားခြင်းပြန်ပြင်းနေတူတယ်မျက်လုံးဟာကြောင်ကြောင်နေတယ်အတင်းကြိတ်ပြီးအိတ်လည်းမပြောဘူးစိတ်သာညစ်ရတော့တယ်ဒီတော့အိတ်ရတဲ့လူလိတ်နေမဲ့အစားထစာဖတ်တာကကောင်းသေးတယ်မိသည်အစားအသောက်ကလည်းနည်းလာ၏ထမင်းတစ်နေ့နှစ်နက်မှန်မှန်စားသည့်နေ့အင်မတန်ရှားသည်ကျွန်တော်ကိုအာနာပြီးကြိတ်နှိတ်စားတော့လဲမဖြစ်ပေကျွန်တော်ဒီမိဖို့နွားနို့များအဖျော်များလုပ်ပေးရသည်မောကလည်းအများရန်မောနေ၏ဆွက်တာကိုလည်းမချွတ်ရချောင်းဆိုး၍သွေးပါ၍ဒါ၏ထို့ကြောင့်ဈေးအမြဲထိုးရတော့သည်မိယောဂအတွက်ဆရာဝန်ပြောစကားများသည်အာရစပွဲမကောင်းလာချေမိကိုကြည့်ရသည်မှာမတက်တာလှ၍အယူထကကိုဆွေဟုမိကရဲသည်တရားမှာတော့မကြောက်ပါဘူးဒါပေမဲ့ဟုမိသည်စကားစပြီးအိုးအတူတူပေါ့လေမသေးချင်တာဟာတရားမှာကြောက်လို့ပေါ့ဟုသူစကားကိုရှော့ချလိုက်၏တရားမှာမကြောက်ပါဘူးဒါပေမဲ့ကိုဆွေနဲ့အခုလိုနေရတဲ့ဘဝကိုနှမျောတယ်မဟုတ်လားနှမျောတယ်ဆိုရင်တော့နှမျောစရာပေါ့ကိုဆွေတော့အခုမိဟာပြောနေတော့အချိန်ကိုဒါပေမဲ့ပြောတော့မဲသေးချင်ပါတယ်
ပျော်နေတော့တရားတာဟာအနိုင်နဲ့ပန်လိုက်တာပေါ့နော်မိဟာငငယ်လေးပဲရှိသေးတယ်ဘာလို့တရားမှလဲခုပျော်နေတယ်မဟုတ်လားနောင်လဲပျော်ရမယ်ကိုဆွေတို့ဟာခုအလင်းပဲရောက်လာပြီပျော်စရာတွေအများကြီးတွေ့ရအောင်မှာပဲဟုတ်ချင်ဟုတ်မှာပဲဒါပေမဲ့တော်လောက်ပါပြီမိငယ်ပေမဲ့စုံအောင်တွေးခဲ့ပါပြီလူဘဝမှာတွေးစရာကြုံစရာတွေအစုံတွေးပြီးရင်တရားမှာဟာဝတရားမဟုတ်လားမိဒီအခုလိုတေမင်းကိုတွေးအေးအေးနဲ့တွေးစုံရဲပုံမရပြီမိဒီသူ့ကိုယ်သူတမျိုးစီလှည့်ပြီးပြောကအပင်းနေ၏ကျွန်တော်ကတနာကျင်နာစွာမိခုလိုပဲခဏခဏဖြစ်တာပဲမဟုတ်လားဒါပေမဲ့ပြန်နေကောင်းတာပဲဟိုအရင်ဆေးမတောက်ဖဲနဲ့တောင်နေကောင်းသွားတာပဲခုဆေးတွေထိုးဆရာဝန်နဲ့ကုနေတာဘာဖြစ်လို့မပြောင်းရအောင်မလဲဟုတ်ပါတယ်မိခဏခဏဖြစ်တာပဲဖြစ်တာတိမ်မဲကြီးမိထင်နေတယ်ဒါပေမဲ့ပြန်နေကောင်းတာပဲခုတော့မိတော်တော်ထင်နေတယ်ဒီပြစ်ပါပြီလို့မိလည်းတော်တော်ကြောင်လာပြီတိမ်မဲကြီးပဲအရန်ထင်နေတာပဲမဟုတ်တာကွယ်မိကအနှဲငယ်ရှက်ကိုရှက်ကန်နဲ့ပြော့နွဲ့စွာပြုံးလိုက်၏မိကျွန်တော်စကားကိုယုံလာပြီနေကောင်းပြီအချိန်များကိုမိမျောကနေသည်မိသည်အာနေနေလာတော့လဲလန်းလန်းဆန်းဆန်းပင်နေသည်စကားတော့တိတ်မပြောနိုင်ချေမိသည်လက်ကားနေရင်မောကချွေးများပြန်နေ၏သို့တော့သွေးအပါရော့သွား၍စိတ်ကျဉ်တတ်စရာကောင်း၏ဒီလိုနေရင်ခဏမှမှမိသည်တတိလစ်၏မိလက်သေးများပြာမဲလာပြီးတုတ်ခမ်းသည့်အထက်သို့လန်တက်နေပြီအသားရောင်ကလည်းကြည်လောင်လောင်နိုင်လာ၏ပခုံးတစ်ဖက်သည်ရွဲဆောင်ကမကြာခဏပင်ပင့်လိုက်ပင့်လိုက်ဖြစ်နေ၏တေမင်း၏လက်ရာမိသည်ထိတ်လန့်စရာတွေကိုတွေးခဲ့တာများပါပြီတက်တက်တာတာများတရားပါမလားဟုကျွန်တော်ပူပန်ကဘဝကူကောင်းအောင်သာမိနေရွက်ကိုနှခမ်းနဲ့ထီကဖျားကုံတော်ကိုမြင်သာတိုးတိတ်စွာရွေပေ၏မိကတိမ်ငယ်သောမှာတယောက်တည်းရုန်းကန်ငင်းဆန်၏ဟဲ့အဲဟဲ့အဲနောက်တခါမိကလည်းလင်းလိုက်တာနောက်တခါလိန်ပြဲရင်တော့လိန်ပြောရင်တော့ယုံပြီထို့နောက်အခါပေါင်းများစွာကိုမူကားနားမလည်တော့ချေမိသည်တဖြည်းဖြည်းပြော့လာအနှဲငယ်မျက်နှာချိလာ၏မျက်လုံးပွင့်လာကဟိုဟိုဒီဒီကြည့်ကျွန်တော်ကမှမြင်မိသေးရဲ့လားတို့ပေမဲ့တတိကောင်းကောင်းရနေသည်မိကအပြုံးမဟုတ်တော့အပြုံးကိုပြုံးကာဖျားစာတွေတောင်ရွတ်ပေးနေပြီလားဟုမေးရာကကြောက်ရွံ့တုန်လှုပ်သွား၏မိသည်တစ်ဖက်တို့လှဲ့ကဖြတ်ခနဲညင်ကြသွား၏စိတ်လျှော့လိုက်တာလားအသက်လွတ်လိုက်တာလားကျွန်တော်ဒီအလန့်တကြားစမ်းကြည့်လိုက်ရာဝိညာဉ်လွန်စာပြုတ်နေသည်ကိုသိရလေသည်ပါလာဝဲကျွန်တော်တကားမှမကြဘူးတော့ထိုနာမည်သည်မိဤအနှဲငယ်ရှုံမဲ့နေသောနှုတ်ခမ်းမှာအသက်နှင့်အတူပွင့်ပြီးထွက်လာ၏မိစီမှာကျွန်တော်မသိတာတွေအများကြီးရှိပါသည်မိမရှိတော့အလောင်းသာကြံခဲ့ပြီးကျွန်တော်သည်မိမဟုတ်တော့သောမိခန္ဓာကိုယ်နာကထလာကပြတင်းပေါက်မှာရက်သည်မိဒီကထွက်သွားသလားမသိမိဝေးဝေးတော့မရောက်သေးဘူးထင်သည်အိမ်ပြင်တို့ပြတင်းပေါက်မှကိုတဝက်ထုတ်ကဇနီးတဲ့မိကိုညှ့၍နှုတ်ဆက်လိုက်မိ၏သွားပြီအောင်တော့မိလေးရဲ့သွားပြီအောင်တော့နောင်ဘဝမှာမိထပ်မဖြစ်ရအောင်သာမောင်ဆူတောင်းလိုက်ပါရဲ့